ယနေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တဇောမုလဇံ15ရက်နေ့ညမန္တလေးတိုင်းဒေသကြီးကျောက်သေမြို့နယ်ဇယပြူကျေးရွာရွှေဘုံသာဘုရားဝင်အတွင်းစင်ရင်ကျင်းပပြုလို့အပ်သည်သမီးလေးမဟာရွှေကြီးလင်းလဲ့တော်ရဲ့17နှစ်ပြည့်မွေးနေ့အထိမ့်မတ်အဖြစ်ဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်နှစ်ဖက်မိဘများအားအမှုထားပြီးတော့ဇယက်ဖြူကျေးရွာမှာနေထိုင်ကြတဲ့ကိုဇော်ထူမတ်တတ်မှာသမီးမဟာရွှေကြီးလင်းလဲ့သောမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းခြင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောသိခိုင်းသူပြုသူကုသိုလ်တူမတူအမည်ရသည့်တရားတော်ဖြစ်တဲ့တရားတော်ရဲ့အမည်ကသိခိုင်းသူပြုသူကုသိုလ်တူမတူအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှင်းခိုးကြရအောင်လင်္ကာလေးများသုပေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမစေခိုးပါဤဖယံဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့စေခိုးပါဤဖယံကုန်၏စိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့စေခိုးပါဤဖယံဓမ္မကုန်၏စိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့เสียขอบาอิพยามดังกะกุมีสัยมาติယုံကြည်မြတ်နုလက်ဆုံးမို့စေခိုးပါဤဖယံသံဃာဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့စေခိုးပါဤဖယံရတနာမြတ်သုံးပါးကိုရှင်းခုတ်ပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတတ်သင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ပါတယ်လေသိခိုင်းသူပြုသူကုသိုလ်တူမတူ
အရိတရားကောင်းစီရဲ့အောက်မှာဒုသူရဇင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြပေးမလဲလို့ဆိုရင်စုပေါင်း၄ချက်တင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁ကုသိုလ်ပြုသူ၄ဦးတဲ့ဗါတယ်လေနောက်နံပါတ်၂ကကုသိုလ်အင်္ဂါ၃ပါတဲ့ဗါတယ်လေနောက်နံပါတ်3ကကုသိုလ်10မျိုးတဲ့ပါတယ်လေနောက်နံပါတ်4ကကုသိုလ်ဤကောင်းကျိုး10မျိုးတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ4ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ပေါင်းတို့အားဟောပြောပြတတ်တင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့ခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်သိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့တို့သူတော်စင်များလောကလူဘဝလူရဲ့လူဖြစ်ကြတဲ့ခိုက်တန်ကိုဘဝလေးတသိမ့်နဲ့တသိမ့်ပို့ပို့ပြီးတော့မြင့်သွားဖို့ရအတွက်မလုတ်တဲ့နဲ့အကုသိုလ်တွေကိုမလုတ်မိအောင်လုတ်တဲ့နဲ့ကုသိုလ်တွေကိုလည်းပဲလုတ်ဖြစ်အောင်တက်နိုင်နှမြတရားလေးတွေနာပေးဖို့တရားအသည့်ဘာသာရေးအသည့်လေးရှိဖို့လိုသလားမလိုဘူးလားလိုရတယ်အေးအဲ့ဒီဘာသာရေးအသည့်လေးပေါ်မှာမူတည်သွားပြီးတော့လူတယောက်ရဲ့အပြုမူတွေဟာလည်းပဲကြောင်းလဲသွားကြတယ်တဲ့အဲ့ဒီကိုလုတ်ထားတဲ့အပြုမူပေါ်မှာမူတည်ပြီးတော့ဘဝရဲ့နေခြင်းဘဝရဲ့မြင်ញင်းဆိုတာတွေလောကမှာဖြစ်လာပြီးတော့လူဖြစ်ကြပေမဲ့ဒီကမ္ဘာလောကမှာလူလာပြီးဖြစ်ပြီးတဦးနဲ့တူတယောက်နဲ့တယောက်မတူညီတာခုနှစ်မျိုးရှိတယ်တဲ့မတူညီတာဘယ်နှမျိုးခုနှစ်မျိုးရှိတယ်အဲ့ဒါဘာတွေမတူဘူးလဲလို့ပြောရင်နံပါတ်1ကအသက်တူတာရှည်တာမတူကြဘူးတဲ့ဗါတယ်လေအသက်တူတာရှည်တာမတူကြအောင်အေးလောကလူသားတွေတဲ့တချို့ပုဂ္ဂိုလ်ကတတန်တူတူနဲ့ဘဝသေဆုံးသွားကြဒါမျိုးတွေမရှိဘူးလားရှိတယ်အေးတချို့ပုဂ္ဂိုလ်ကိုကြည့်ရင်တော့တတန်ရှိချင်းနဲ့နေရပြီးတော့အသက်တွေရာချီပြီးတော့နော်အဲတရားချို့တရားကျော်အထိရှိကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီနေရာလေးမှာဘာကြောင့်အသက်တူပြီးတော့ဘာကြောင့်အသက်ရှိသလဲလို့ဘုရားကိုမေးတော့ဘုရားကအဖြေလေးတွေရှာပြအသက်တူရာဟာသူတစ်ပါးအသက်တက်ခဲ့လို့တဲ့။ပါတဲ့လေအသက်တူရာကအေးသူတစ်ပါးရဲ့အသက်ကိုတက်ရင်လူကိုပဲဖြစ်ဖြစ်တရိစ္ဆန်ကိုပဲဖြစ်ဖြစ်တတ္တာဖြစ်တာတွေလောက်ခဲ့ရင်အဲ့ဒီပုဂ္ဂိုလ်ဟာတဏ္ဍာမှာပါဖြစ်တယ်အသက်တူရတ်တယ်တဲ့။အသက်ရှိရှိနေရတဲ့ပုဂ္ဂိုလ်မျိုးကြတော့ဘာကြောင့်အသက်ရှိတာလဲလို့ပြောရင်အဲသူတို့ကြတော့သူတို့ဘာအသက်ကိုတတ်ချင်းဖြတ်ချင်းနေရှောင်ရှားခဲ့ကြတဲ့အတွက်ကြောင့်မို့အသက်ရှည်တယ်တဲ့အဲဒါကြောင့်နံပါတ်၁မတူညီတာကအသက်တူတာရှည်တာမတူကြဘူးတဲ့ပြောကြည့်ပါအသက်တူရှည်တာမတူကြနောက်နံပါတ်၂ကကြတော့ယောဂများတာမများတာမတူကြဘူးတဲ့ပြောကြည့်ပါယောဂများတာမများတာမတူကြဘူးအေးလောကလူတွေကိုကြည့်ကြည့်ကျုပ်ပုဂ္ဂိုလ်ကယောဂသိပ်ပြီးတော့များတယ်။အမေရိကန်ချက်ကတ်သွားပြီးတော့လှုပ်ကြည့်ရင်ဘာယောဂဖြစ်ဘာယောဂဖြစ်ဘာယောဂဖြစ်တယ်ဆိုပြီးတော့ယောဂတန်းစီပြီးတော့ယောဂတွေဖြစ်ကြတယ်။ချို့ကြတော့လေယောဂဗျာသိပ်ကင်းပြီးတော့အသက်တော်တော်ကြီးသည့်အထိစည်းတစ်ချိန်မှမထိုးဘူးတဲ့ပုဂ္ဂိုလ်တွေမရှိဘူးလား။ရှိတယ်။အဲ့ဒါမျိုးတို့သူတော်စင်များယောဂများမှုမများမှုကြတော့ဘယ်ပေါ်မှာမူတည်ပြီးတော့အဲ့ဒါမျိုးကြွားသွားကြတာလဲလို့ပြောရင်အဲ့ဒါကိုလေဘုရားကအကြောင်းရှာပြသူတစ်ပါးကိုညှင်းပန်းနှိပ်စက်ခဲ့တဲ့သူကယောဂများတယ်တဲ့ဘာလုပ်ခဲ့တဲ့သူကသူတစ်ပါးကိုညှင်းပန်းနှိပ်စက်ခဲ့တဲ့သူကယောဂများတယ်အဲယောဂဗျာတွေထူပြောတယ်ပေါ့အဲသူတစ်ပါးကိုညှင်းပန်းနှိပ်စက်ဆိုတာလူကိုပဲဖြစ်ဖြစ်ဒိဋ္ဌံကိုပဲဖြစ်ဖြစ်ညမနာနှိမ့်ဆက်တာများတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကတဏ္ဍာမှာယောဂများတဲ့တင်းယောဂဗျာကင်းကင်းရှင်းရှင်းနဲ့ဖြစ်တဲ့ပုဂ္ဂိုလ်မျိုးကြတော့သူတစ်ပါးကိုညှင်းမှန်းမှုနှိမ့်ဆက်မှုမလုပ်ခဲ့လို့တဲ့ပါတယ်လေသူတစ်ပါးကိုညှင်းမှန်းမှုနှိမ့်ဆက်မှုမလုပ်ခဲ့လို့အဲ့ဒါကြောင့်မို့တဏ္ဍာမှာဒုသူရောစင်များ
ယောဂဘယကင်းကင်းရှင်းရှင်းနဲ့ကိုယ်ဘဝလေးကိုနေခြင်းနဲ့ဆိုရင်ဖြစ်လေရာဘဝမှာသူတော်ဘာကိုညှင်းမှန်းတာနှိမ့်သက်တာလူကိုပဲဖြစ်ဖြစ်ဒိဋ္ဌံကိုပဲဖြစ်ဖြစ်ညှင်းမှန်းမှုနှိမ့်သက်မှုကိုတတ်နိုင်သမျှရှောင်ကျင်မှုမလိုဘူးလားလိုအပ်တယ်အဲ့ဒါနှစ်မျိုးရသွားကဲနောက်နံပါတ်3ကကြတော့ဘာတွေမတူသေးလဲပြောတော့ရုပ်သိမ်းအင်ကနော်လှတာမလှတာမတူကြဘူးတဲ့ပြောကြည့်ပါရုပ်သိမ်းအင်ကလှတာမလှတာမတူကြဘူးအဲလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေမှာချို့ကရုပ်သိမ်းအင်ကလှလှပပကျုပ်ကရုပ်သိမ်းအင်္ဂါမလမပနဲ့ရထားကြ။အဲ့လိုမျိုးရုပ်ရည်အစဉ်တယောက်နဲ့တယောက်ကွာတာကိုလည်းပဲအဲဖခင်ကဟောပြတယ်။ဘယ်လိုပုဂ္ဂိုလ်မျိုးကရုပ်သိမ်းအင်္ဂါမလမပဖြစ်လဲလို့ပြောရင်ဘဝဘဝမှာဒေါသကြီးခဲ့တဲ့သူတဲ့။ဘာကြီးခဲ့တဲ့သူ။ဒေါသကြီးခဲ့တဲ့သူ။အေးဒေါသတွေတိတ်ပြီးတော့ကြီးတဲ့ပုဂ္ဂိုလ်ဟာဖြစ်လျာတန်တရာမှာအဲ့ဒီပုဂ္ဂိုလ်ဟာရုပ်သိမ်းအင်္ဂါသူသူဝါဝါမလမပဖြစ်တတ်တယ်တဲ့ဒေါသကြီးရင်ရုပ်ဆိုးတတ်တယ်ပြောကြည့်ပါဒေါသကြီးရင်ရုပ်ဆိုးတတ်တယ်အေးလှလှပပရထားရတဲ့ပုဂ္ဂိုလ်များကြတော့ဘဝဘဝကမေတ္တာပွားခဲ့လို့တဲ့ဘာပွားခဲ့လို့အဲမေတ္တာပွားခဲ့တဲ့ပုဂ္ဂိုလ်ဟာလှလှပပဘဝခန္ဓာမျိုးအဲရုပ်သိမ်းအင်္ဂါမျိုးကိုရတယ်တဲ့အဲဒါကြောင့်ဒုသူရောဇင်များကိုယ့်ရဲ့ဘဝလေးကိုနေထိုင်ရတဲ့အပိုင်းမှာလှအောင်လှုပ်တာလေကိုကိုတိုင်းလှုပ်ခဲ့တာမလှအောင်လှုပ်ခဲ့တာလေကိုကိုတိုင်းလှုပ်ခဲ့တာလို့နားလည်ဖို့မလိုဘူးလားလိုအပ်တယ်ကဲအဲ့ဒါမတူညီတာသုပေါင်းရင်၃မျိုးရသွားဘယ်နှမျိုး၃မျိုးရအတ္တဒူရာရှည်တာမတူကြဘူးယောဂများတာမများတာမတူကြဘူးရုပ်သိမ်းငါလှတာမလှတာမတူကြဘူးကဲနောက်တစ်ခုကကြတော့ဘုံကံကြီးတာမကြီးတာမတူကြဘူးတဲ့ပါတယ်လေဘုံကံကြီးတာမကြီးတာမတူကြဘူးချို့ကဘုံကံသိပြီးတော့ကြီးတယ်ဘယ်နေရာသွားသွားပြေးမဲ့ကျွေးမဲ့အံပြေးမဲ့ပုဂ္ဂိုလ်နဲ့တွေ့ရချို့ဘုံကံမရှိတဲ့ပုဂ္ဂိုလ်ကြတော့သူသွားလိုက်ရင်ရှိနေတာတွေတောင်အကုန်ပျောက်ကုန်တယ်ဓာမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးဒုသူတော်စင်များတယောက်နဲ့တယောက်ကွာနေတာနောက်တချို့ကဩဇာအာဏာညောင်းရတယ်ဘုံကံထဲမှာဩဇာအာဏာလည်းပါတယ်ပေါ့ကိုယ်ရဲ့ဥပမာအဖြစ်ဆရာဖြစ်တယ်ဆိုရင်တပည့်ဖြစ်တဲ့ပုဂ္ဂိုလ်ကိုကသုံးမတယ်ဆိုရင်တန်းပြီးတော့အလုံးကနေလက်ခံသွားကြတာတွေရှိသလိုတလုံးပြောတလုံးပြန်ပြက်ဟိုပြောကြတာဒါမျိုးတွေလည်းမရှိဘူးလားရှိသာသမီတွေမွေးထားလည်းပဲအတူတူပဲပေါ့ချို့ကကိုပြောတာတန်းပြီးတော့လက်ခံသွားချို့ကလက်မခံပြန်ပြောကြဒါမျိုးတွေမရှိဘူးလားရှိအဲ့ဒါလည်းဘယ်ပေါ်မှာမူတည်သွားလဲလို့ပြောရင်အဲ့ဒါတွေကိုလည်းဖခင်ကအကြောင်းဆရာပြတာဘုံကံနေတဲ့သူကမနာလိုစိတ်များခဲ့လို့တဲ့ဗါတယ်လေဘုံကံအဲနေတဲ့သူကမနာလိုစိတ်များခဲ့လို့သူတစ်ပါးကြီးပွားတာတုတ်တက်တာမြင်ပြီးတော့မကြည့်နိုင်မမြင်နိုင်မဲ့ကရွက်ကဗတ်တိုက်ခါတမျိုးတွေမရှိဘူးလားရှိတယ်အဲ့ဒီလုံရက်တွေကိုလုံလေလေအဲ့ဒီပုဂ္ဂိုလ်ကဘုံကံဩဇာအာဏာကြလေလေပဲအဲ့လိုဆိုတော့ဘလို့ပုဂ္ဂိုလ်မျိုးကျတော့ဘုံကံကြီးကြီးတယ်လေလို့ပြောရင်မုဒိတာပွားတဲ့သူတဲ့ဘာပွားတဲ့သူမုဒိတာပွားတဲ့သူသူတော်ဘာကြီးပွားတာတိုးတက်တာကြီးပြီးတော့အာရတယ်ဝမ်းသာတယ်ချီးကျူးတယ်သူတော်ဘာအောင်မြင်မှုရရင်ဟဲ့ချီးကျူးစကားပြောဆိုတယ်အဲ့ဒီပုဂ္ဂိုလ်မျိုးကျတော့တို့သူတော်စင်များဖြစ်လျာမှာဘုံကံကြီးတဲ့ပုဂ္ဂိုလ်ဩဇာအာဏာညောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်တဲ့အဲ့ဒါကြောင့်တို့သူတော်စင်များကိုကိုကိုစင်စင်ကျင်ကျင်နေတတ်ဖို့မလိုဘူးလားလိုအပ်တယ်။ခဲနောက်တစ်ခုကကြတော့ဘာတွေမတူသေးလဲလို့ပြောရင်လူဖြစ်ပြီးတော့မတူကြတာ။ဆင်းရဲတာချမ်းသာတာမတူကြဘူးတဲ့ပြောကြည့်ပါ။ဆင်းရဲတာချမ်းသာတာမတူကြဘူး။လောကလူသားတယောက်နဲ့တယောက်ဆင်းရဲချမ်းသာတူရဲ့လား။မတူကြဘူး။နော်နေကြထိုင်ကြတာလေအစင်တန်းမတူကြဘူး။ဘဝအနေထားမတူကြဘူး။ပြည့်စည်ပြည့်စုံမှုမပြည့်စုံမှုချမ်းသာကြွယ်ဝမှုဆင်းရဲမှုတူရလားမတူကြအောင်အဲ့ဒါလည်းပဲဘယ်သူလုပ်ခဲ့တောင်ဆိုကိုကိုတိုင်းလုပ်ထားတာတဲ့ဘာကြောင့်ဆင်းရဲပြီဘာကြောင့်ချမ်းသာတာလဲပြောတော့ပြီးမှုကမ်းမှုစွန့်ကျင်းမှုဒါနကိုလုပ်တဲ့ပုဂ္ဂိုလ်ကတန်တရာမှာချမ်းသာတယ်တဲ့ပေးကမ်းစွန့်ကျင်းရင်ချမ်းသာတယ်ပြောကြည့်ပါပေးကမ်းစွန့်ကျင်းရင်ချမ်းသာတယ်အေးပြီးတော့ကန္နာလည်းမရှိစွန့်ကျင်းတာလည်းမရှိနှမျောတွန့်တူပြီးတော့ဘဝကိုหนีခဲ့တဲ့ပုဂ္ဂိုလ်ကတဏ္ဍာမှာဆင်းရဲတာဖြစ်ရတယ်တဲ့အဲဒါကြောင့်
ဆင်းရဲအောင်လည်းဘသူလုပ်ခဲ့တာကိုကိုတိုင်းလုပ်ခဲ့တာချမ်းသာအောင်လည်းကိုကိုတိုင်းလုပ်ခဲ့တာအဲ့ဒါတွေကိုကောင်းကောင်းနားလည်သဘောပေါက်ဖို့လိုသလားမလိုဘူးလားလိုအပ်တယ်အဲအဲ့ဒါကြောင့်မို့မတူညီတာစုပေါင်း5မျိုးရသွားဘယ်နှမျိုး5မျိုးရအသက်တူတာစီတာမတူကြဘူးယောဂများတာမများတာမတူကြဘူးရုပ်သင်းငါလတာမလတာမတူကြဘူးဘုံကံကြီးတာမကြီးတာမတူကြဘူးဆင်းရဲတာချမ်းသာတာမတူကြဘူးနောက်နံပါတ်6ကကြတော့အမျိုးမြတ်တာမမြတ်တာမတူကြဘူးတဲ့ပြောကြည့်ပါအမျိုးမြတ်တာမမြတ်တာမတူကြဘူးတဲ့တို့သူတော်စင်များလူဖြစ်လာကြတဲ့ပုဂ္ဂိုလ်ချို့ကအမျိုးမြတ်တဲ့နေရာသွားပြီးလူဖြစ်တယ်ချို့ကအမျိုးယုံနေတဲ့နေရာသွားပြီးတော့လူဖြစ်ကြတယ်ဒါမျိုးတွေမရှိဘူးလားကြည့်အေးအမျိုးယုံနိုင်တဲ့နေရာသွားဖြစ်တယ်ဆိုတာကကိုယ့်ရဲ့မိဘဖြစ်နေတော့သက်ရမယ်ပုံကိုယ်တွေကကိုယ့်ကိုမမွေးဖွားခင်ကလေးကနေကျင်သလိုနေကြတယ်အဲကာယကံထိမ့်သိမ့်မှုဝစီကံထိမ့်သိမ့်မှုမနောကံထိမ့်သိမ့်မှုကိုကျင့်သီလထိမ့်သိမ့်မှုဆိုတာမရှိဘူးနေကျင်သလိုနေပြောကျင်သလိုပြောဆိုကျင်သလိုဆိုတောက်တယ်စားတယ်မူးတယ်ရမ်းတယ်ဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးနေရာကိုသွားပြီးတော့လူရဲလို့ဖြစ်လိုက်မွေးကလေးကဩမိဘတောင်တလောက်သိုးနေတာသာသမီလေးရလာတော့ဘလို့များသိုးမလို့မသိဘူးလို့ပြောကြတာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များဒါမျိုးယုံနေတဲ့နေရာဖြစ်သူတွေရှိသလိုတချို့ပုဂ္ဂိုလ်ကိုကြည့်ရင်မြင့်မြတ်တဲ့နေရာတခါတည်းတန်းပြီးတော့လူဖြစ်သွားတာတွေမရှိဘူးလားမြင့်မြတ်တဲ့နေရာကိုသွားပြီးတော့လူဖြစ်ကြတဲ့ပုဂ္ဂိုလ်ကြတော့သူ့ရဲ့မိခင်ဖခင်ဖြစ်နေတော်ဆက်ရမယ့်ပုဂ္ဂိုလ်တွေကကိုယ်ကမမွေးဖွားခင်ကလေးကနေတာထိုင်တာတွေအများကောင်းကျိုးဆောင်ရွက်တာတွေပရိဒတ်လုပ်ငန်းလုပ်တာတွေအဲနောက်သီးဘဥစ္စာနဲ့ပတ်သက်လို့လက်ကျော်တင်းတင်းလုပ်တာတွေအများကျိုးကောင်းကျိုးတွေဆောင်ရွက်တာတွေဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးပုံကိုယ်တွေထံရောက်သွားတဲ့ကလေးကြတော့ကံကောင်းသွားပြီးတော့တခါတည်းတန်းပြီးဩသူ့အမေဖေတွေလည်းသဘောကောင်းကြတော့သူတို့လည်းပဲသားလေးတွေသမီးလေးတွေမွေးဖွားလာတော့သားလေးတွေသမီးလေးတွေကလည်းဒီအမွေတွေကိုသက်ခံကြလိမ့်မယ်လူကောင်းသူကောင်းလေးတွေဖြစ်ကြမယ်ဆိုပြီးတော့တံပီချီချူစကားပြောကြတာမရှိဘူးလားရှိအဲ့လိုမျိုးအမျိုးယုတ်တဲ့နေရာဖြစ်သွားတာနဲ့အမျိုးမြတ်တဲ့နေရာဖြစ်သွားတာဘလူကွာလို့ဒီလိုဖြစ်သွားကြတာလဲလို့ပြောတော့ဖခင်ကအကြောင်းစရာပြတယ်မာနကြီးတဲ့ပုဂ္ဂိုလ်ဟာအမျိုးယုတ်တဲ့နေရာလူဖြစ်တတ်တယ်တဲ့ဗာကြီးရင်မာနကြီးရင်ဥစ္စာကြောင့်မာနတတ်တယ်ပညာကြောင့်မာနတတ်တယ်လုပ်ပိုင်ခွင့်အာဏာကြောင့်မာနတတ်တယ်ဓမ္မတွေမရှိဘူးလားရှိမာနကြီးလေလေဘဝကနှုံချလေလေဖြစ်ပြီးတော့နောက်ပိုင်းမှာရုပ်နေတဲ့နေရာတွေအဲ့ဒါရောက်ကုန်တတ်တယ်အဲ့လိုဆိုတော့မြင့်မြတ်တဲ့နေရာရောက်တဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုပုဂ္ဂိုလ်မျိုးလုံးဆိုမာနမကြီးသူများပါတယ်လေမာနမကြီးသူများသီးပွားဥစ္စာရှိတယ်သီးပွားနဲ့ကုသိုလ်ဖြစ်အောင်လုပ်တယ်ပညာတတ်တယ်ပညာနဲ့ကုသိုလ်ဖြစ်အောင်လုပ်တယ်လုပ်ပိုင်ခွင့်ရှိတယ်လုပ်ပိုင်ခွင့်နဲ့ကုသိုလ်ဖြစ်အောင်လုပ်တယ်ဒါမျိုးသမားတွေမရှိဘူးလားရှိအဲ့ဒီပုံကိုယ်တွေကျတော့ဘဝတန်တရာတဖြည်းဖြည်းနဲ့မြင့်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 ပြီးတော့တက်သွားတယ်တဲ့အဲ့ဒါကြောင့်မတူညီတာဘယ်နှမျိုးရ6မျိုးရခဲနောက်တစ်မျိုးကကျတော့တို့သူတော်စင်များဉာဏ်ပညာထက်တာမထက်တာမတူကြဘူးတဲ့ဗါတယ်လေဉာဏ်ပညာထက်တာမထက်တာမတူကြဘူးတချို့ပုဂ္ဂိုလ်ကဉာဏ်ပညာသိပြီးတော့ထက်မြက်တယ်။တချို့ပုဂ္ဂိုလ်ကဉာဏ်ပညာသိပြီးတော့ထိုင်မိုင်းနေ။ဒါမျိုးတွေမရှိဘူးလား။ရှိ။အဲ့လိုမျိုးဉာဏ်ထက်တာမထက်တာကြတော့ဘယ်ပေါ်မှာမူတည်ပြီးတော့အဲ့လိုမျိုးဖြစ်သွားတာလဲလို့ပြောရင်မသိတာရှိရင်မေးခဲ့တဲ့သူကဉာဏ်ထက်တယ်တဲ့ပြောကြည့်ပါ။မသိတာရှိရင်မေးခဲ့တဲ့သူကဉာဏ်ထက်တယ်အဲမသိတဲ့အရာလေးကိုကိုမသိတာနဲ့တန်းပြီးတော့သိတဲ့ဒီကိုသွားပြီးတော့မေးတယ်။အဲလိုမျိုးမေးတဲ့အတွက်ကြောင့်မို့တခါမေးရင်အဖြေတစ်ခုရတော့မသိတာတစ်ခုကိုစီကမလျော့ဘူးလား။လျော့သွား။အဲလိုမျိုးဖြစ်သွားပြီးတော့ဘဝတစ်လျှောက်လုံးဆိုတော့အဲမေးကုန်ပေါင်းများစွာမေးတော့မသိမှုပေါင်းများစွာကိုစီကနေလျော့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 သွားတာတွေမရှိဘူးလား။ရှိတယ်။အဲအဲဒါကြောင့်မို့တို့သူတော်စင်များမသိတာရှိရင်ဘာလုပ်ရမလဲ။မေးရအဲ့ဒါမှတို့သူတော်စင်များဘဝကကြီးပွားတိုးတက်အောင်မြင်မှုရဉာဏ်ပညာတိုးတက်မှုတွေရတာတဲ့သိလဲမသိမေးလဲမမေးတဲ့ပုဂ္ဂိုလ်ကတန်ត្រာမှာဉာဏ်ထိုင်တတ်တယ်တဲ့ဗါတယ်လေသိလဲမသိမေးလဲမမေးတဲ့သူကတန်ត្រာမှာဉာဏ်ထိုင်တတ်တယ်အဲ့ဒါကြောင့်တို့သူတော်စင်များအဲစုပေါင်းရင်လူဖြစ်ပေမဲ့မတူညီတာဘယ်နှမျို
ခုနှစ်မျိုးတဲ့အသက်တူတာရှိတာမတူကြဘူးယောဂမရတာမမရတာမတူကြဘူးရုပ်သိမ်းအင်္ဂါလတာမလတာမတူကြဘူးအဲနောက်ဘုံကံကြီးတာမကြီးတာမတူကြဘူးတဲ့သင်ရတာချမ်းသာတာမတူကြဘူးအမျိုးမြတ်တာမမြတ်တာမတူကြဘူးဉာဏ်ပညာထက်တာမထက်တာမတူကြဘူးတဲ့ပေါင်းရင်ဘယ်နှမျိုးခုနှစ်မျိုးအဲအဲ့ဒီခုနှစ်မျိုးရှိတဲ့တဲကတို့သူတော်စင်များအခုဦးဇင်းတို့ဟောတဲ့တရားကဒါမင်းညကမန္တလေးမှာဟောထားတာကနော်သိခိုင်းသူပြုတ်သူအကုသူတူမတူဆိုတာကိုမင်းညကမန္တလေးမှာဟောခဲ့တယ်တို့သူတော်စင်တို့စီကိုဒီနေ့ဟောပြောပြသပေးမှာကသိခိုင်းသူပြုတ်သူကုသူတူမတူတဲ့ပြောကြည့်ပါသိခိုင်းသူပြုတ်သူကုသူတူမတူအဲဘဝတစ်ခုရကြတဲ့အခိုက်အတန့်မှာကုသိုလ်လုပ်ငန်းလေးတွေကိုလုပ်ကြတာမရှိဘူးလားရှိဥပမာအဖြစ်မိသားစုလေးနဲ့ရှိလို့ရှိရင်မိသားစုထဲမှာတခါတလေကြတော့ကဲမိခင်ဖခင်နှစ်ယောက်ရှိတယ်ထဲမှာအဲဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကမိခင်ဖြစ်တဲ့ပုဂ္ဂိုလ်ကိုအေးမင်းဆုံးချက်ပြီးတော့လောင်းလိုက်နော်ဆုံးလောင်းလိုက်ခိုင်းတာမရှိဘူးလားရှိဘယ်မှာသွားပြီးတော့ဗာရှိတယ်သွားပြီးတော့ကုသိုလ်လုပ်လိုက်သိခိုင်းတာမရှိဘူးလားရှိတယ်တယောက်ကသိခိုင်းတယ်တယောက်ကပြုတ်လို့တယ်ပြောကြည့်ပါဦးအဲတယောက်ကပြုတ်လို့တယ်အဲ့ဒါမျိုးဆိုရင်အဲဘသူကကုသိုလ်ရသွားတာလဲနှစ်ဦးလုံးပဲကုသိုလ်ရတာလားသိခိုင်းသူကပဲကုသိုလ်ရတာလားပြုတ်လို့သူကပဲကုသိုလ်ရတာလားသိဖို့မလိုဘူးလားလိုအပ်တယ်အဲနောက်မိသားစုလေးတွေမှာရှိကြတဲ့အပိုင်းမှာကဲမိဘနှစ်ပါးရဲ့သားလေးတွေသမီးလေးတွေရှိတယ်အဲ့တော့ဒီလိုလေးရှိကြတဲ့အပိုင်းမှာသားလေးတွေသမီးလေးတွေကနေကျင်သလိုနေကြတယ်နော်အဲကုသိုလ်လုပ်ရေးမှလည်းမပါဘူးပေါ့သွားတယ်လာတယ်နားမှာကုသိုလ်လုပ်ရင်ပါပါပြီးတော့မသွားကြအောင်အမေအဖေနှစ်ယောက်ပဲသွားသွားပြီးတော့ကုသိုလ်လုပ်တယ်အဲ့ဒါမျိုးဆိုတမိသားစုတွေနေတဲ့အတွက်ကြောင့်မို့မိဘလုပ်တဲ့ကုသိုလ်ဟာသားသမီးရမရသိဖို့လိုသလားမလိုဘူးလားလိုအပ်တယ်နောက်ညီကိုမောင်နှမတွေရှိကြတဲ့အပိုင်းမှာအကိုကြီးအမကြီးညီငယ်ညီမငယ်တွေရှိကြတဲ့အပိုင်းမှာတခါတလေကျတော့အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကစိတ်ကောင်းစေတနာကောင်းထားပြီးတော့ကုသိုလ်လုပ်ငန်းလေးတွေလုပ်တယ်။ညီငယ်ညီမငယ်တွေကပါမလာဘူးပေါ့။အဲ့တော့ဆိုတမိသားစုတွေနေတဲ့အတွက်ကြောင့်မို့အကိုကြီးလုပ်တဲ့ကုသိုလ်ကောင်းမှုဟာညီငယ်ညီမငယ်တွေရသလားမရဘူးလားလို့သိဖို့လိုသလားမလိုဘူးလား။လိုအပ်တယ်။အေးတို့သူတော်စင်များသိဖို့လိုအပ်တယ်ပေါ့။အဲ့ဒါကြောင့်လောကလူဘဝမှာကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်နှစ်ဖက်လုံးသိထားဖို့မလိုဘူးလား။လိုတယ်။ကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲဘယ်လိုလုပ်တဲ့ပုဂ္ဂိုလ်ဟာကုသိုလ်ဖြစ်တာလဲဘယ်လိုလုပ်တဲ့ပုဂ္ဂိုလ်ဟာအကုသိုလ်ဖြစ်တာလဲဘယ်လိုအားပေးခဲ့ရင်လဲကုသိုလ်အကုသိုလ်ပြုရကြသွားသလဲဆိုတာကိုတို့သူတော်စင်တို့သိဖို့ရအတွက်ဗုဒ္ဓရဲ့စာပေမှာမေခွန်များကိုနော်မေးပြဖြေပြထားတဲ့ကျမ်းတွေရှိတယ်ပေါ့နော်အခုပြောပြတဲ့မေခွန်များကပု္ပ္ပာနေယပကာတနီကျမ်းနဲ့ဗာကျမ်းနဲ့ပု္ပ္ပာနေယပကတိကျမ်းအဲ့ဒီကျမ်းမှာမိဂုံးတွေကိုမေးပြထားတာရှိတယ်ဒီနေရာမှာဒုသူတော်စင်များမိဂုံးမေးဆိုတဲ့အပိုင်းမှာမိဂုံးမေးဝုံတွေကမျိုးစုံရှိတယ်ပေါ့နော်အဲမိဂုံးမေးဝုံအခု3မျိုးရှိတယ်တဲ့ဘယ်နှမျိုးရှိ3မျိုးရှိတယ်အဲ့ဒါဘာလဲလို့ပြောရင်နံပါတ်1ကအတ္တထပု္ပ္ပာတဲ့ဘာပု္ပ္ပာအတ္တထပု္ပ္ပာကိုကျိုးအတွက်နေတဲ့ပု္ပ္ပာပြောကြည့်ပါကိုကျိုးအတွက်မေးတဲ့ပု္ပ္ပာကိုသိကျင်လို့မေးတဲ့ပု္ပ္ပာဒါမျိုးတွေမရှိဘူးလားကိုကိုယ်တိုင်ကသိကျင်လို့ကိုကသိသွားရင်ကို့အတွက်အကျိုးရှိအောင်ဆိုပြီးတော့သူတစ်ပါးစီကိုသိကြတဲ့ပုဂ္ဂိုလ်စီကိုလိုက်ပြီးတော့မေးတယ်အဲ့ဒါမျိုးမေးတဲ့ပု္ပ္ပာကိုအတ္တထပု္ပ္ပာတဲ့ဘာပု္ပ္ပာအတ္တထပု္ပ္ပာနောက်နံပါတ်1ကကျတော့ပရထပု္ပ္ပာတဲ့ဘာပု္ပ္ပာပရထပု္ပ္ပာပရထပု္ပ္ပာဆိုတာကျတော့သူတစ်ပါးအတွက်မေးတာသူတစ်ပါးအကျိုးအတွက်မေးတာဘာအတွက်မေးတာသူတစ်ပါးအတွက်မေးတာသူတစ်ပါးအကျိုးအတွက်မေးတာအဲသူတစ်ပါးသိသွားဖို့ရအတွက်နော်မေးတဲ့မေးခွန်းမျိုးဆိုလို့ရှိရင်ပရထပု္ပ္ပာတဲ့ဘယ်နှမျိုးရနှစ်မျိုးရကိုယ့်အတွက်မေးတာရဲ့သူတစ်ပါးအတွက်မေးတာရဲ့ကဲနောက်တစ်ခုကကြတော့ဥပယထပု္ပ္ပာတဲ့ဘာလဲလဲဥပယထပု္ပ္ပာဥပယထပု္ပ္ပာကြတော့ကိုယ့်အတွက်သူ့အတွက်နှစ်မျိုးစုံအတွက်မေးတာပြောကြည့်ပါကိုယ်အတွက်သူ့အတွက်နှစ်မျိုးစုံအတွက်မေးတာအဲ့ဒါမျိုးဆိုပြီးတော့မေးဖို့မေးဖို့ဘယ်နှမျိုးသုံးမျိုးရှိတယ်ကိုယ်အတွက်မေးတာရယ်သူတစ်ပါးအတွက်မေးတာရယ်အဲသူ့ကျိုးကိုကျိုးနှစ်မျိုးလုံးအတွက်မေးကြတာရယ်အဲ့ဒါမျိုးမေးခွန်းနေတို့သူတော်စင်များမေးကြတဲ့အပိုင်းနေ
အဲသဘေမှာရှိတယ်ပေါ့နော်အဲသဘေမှာရှိတယ်ဆိုမိကုန်းကမြန်မြန်မေးပေးဖို့လိုတယ်ပေါ့တပြည့်ပြည့်နဲ့ပညာတွေသင်ကြတဲ့အပိုင်းမှာပညာကမြင့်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 သွားလေလေအဲမိကုန်းမေးမှုပါတော်တော်အရေးကြီးတယ်အခုနမူနာအားဖြင့်ကြည့်ရင်ဦးဇင်းတို့ PhD လုပ်ခဲ့ကြတာဒေါက်တာဝဲလုပ်ခဲ့ကြတာဦးဇင်းရဲ့ခေါင်းစဉ်က Astero Ignorance and Craving in Theravada Buddhism ဆိုတဲ့ခေါင်းစဉ်နဲ့ရသတ်လုပ်ပြီးတော့ဦးဇင်းတို့ဒေါက်တာဝဲပြီးကြတာနော်အဲ့လိုမျိုးပြီးကြတဲ့အပိုင်းမှာသူတ္တနာလုတ်တယ်လုတ်တယ်ဆိုတာကအကြောင်းအရာလေးတစ်ခုကိုတည်ထားပြီးတော့ရှုထောင့်ပေါင်းစုံကနေမိကွန်းထုတ်ကြည့်တယ်နော်ရှုထောင့်ပေါင်းစုံကနေမိကွန်းထုတ်ကြည့်ပြီးတော့ဒီလိုလဲဖြစ်နိုင်တယ်ဒီလိုလဲဖြစ်နိုင်တယ်ဒီလိုလဲဖြစ်နိုင်တယ်အဖြေပေါင်းများစွာလုတ်ပြီးတော့အဲ့ဒါကိုကြံကိုကြံကားတွေပြပြီးတော့ထောက်ထားပြပြီးတော့ဒီလိုဒီလိုရှိတဲ့နေရာတွေမှာဒီအဖြေသာအမှန်ဆုံးဖြစ်တယ်ဒီအဖြေသာဖြစ်တဲ့နော်နှစ်ခုနှိုင်းရှင်ပြီးတော့ comparative study လုပ်ကြည့်လိုက်ရင်ဒါသာဖြစ်တဲ့ ਨੇ ဆိုပြီးတော့အဖြေတစ်ခုရအောင် research လုပ်ပေးရတာသုတေသနလုပ်ပေးရအဲအဲ့ဒါမျိုးလေးတွေတို့သူတော်စင်များပညာသင်ကြတဲ့အပိုင်းမှာအဲ့ဒါမျိုးအသင့်သင့်နော်အဲသင်ခဲ့ကြရတာအဲရှိတယ်ပေါ့နော်ပညာရေးကိုလိုက်စားလို့ရှင်ဦးဇင်းတို့ခုအစကနေပြီးတော့ပညာရေးလှုပ်လာကြတာဦးဇင်းတို့ဘာပွဲလေးတွေရအောင်ဆိုတော့ဝိနည်းဝိဓုပွဲသာသနာတက္ကသီလဓမ္မသရိယပွဲသာသနာတက္ကသီလမာရမသရိယပွဲသာသနာတက္ကသီလဓမ္မပါရဂုပွဲ BA ပွဲ MA ပွဲ PhD ဒေါက်တာပွဲဆိုပြီးတော့နှစ်ပေါင်းများစွာအဲသင်ကြရတာ၄ရက်နော်အဲ့လိုမျိုးသင်ပြီးတော့နောက်ဆုံး final မှာကျတော့အဲ့ဒီ PhD တန်းကတော့အကြာဆုံးသုတေသနလုပ်ကြတဲ့အတန်းနေပေါ့နော်အဲအဲ့လိုမျိုးလေးတွေလုပ်ကြရတာရှိတော့မိကွန်းဟာအရေးကြီးတယ်ပေါ့ဘာဟာအရေးကြီးလဲမိကွန်းဟာအရေးကြီးတယ်မေကုံလေးတွေကိုနေလဲမေးတတ်ရမယ်ဖြေလဲဖြေတတ်ရအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အသိတွေအမြင်တွေကတဖြည်းဖြည်းနဲ့ကျေပြန့်ကျေပြန့်ပြီးတော့သွားတယ်အဲ့ဒါမျိုးမဟုတ်တဲ့ပုဂ္ဂိုလ်ကြတော့ဒုသူတော်စင်များမေကုံမေးတာဝါသနာမပါတဲ့ပုဂ္ဂိုလ်ကြတော့အဖြေလဲရနိုင်ရလားမရနိုင်အဲ့ဒါဆိုရင်ဉာဏ်ပညာလဲတိုးတက်ဖို့လွယ်ရလားမလွယ်ဘူးဘဝတန်တရာမှာဉာဏ်ဉာဏ်သွေးမြင့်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 သွားဖို့ရမလွယ်ဘူးပေါ့အဲ့ဒါကြောင့်တက်နိုင်သမျှဒုသူတော်စင်များမေကုံးလေးတွေမေးပြီးတော့အဖြေလေးတွေရှားဖို့မလိုဘူးလားလို့တယ်အခုဒီမှာလည်းပဲသိခိုင်းသူပြုသူကုသိုလ်တူမတူတဲ့ကုသိုလ်လုပ်တဲ့နေရာမှာသိခိုင်းတဲ့ပုဂ္ဂိုလ်နဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ကုသိုလ်ရတာချင်းတူသလားမတူဘူးလားဆိုပြီးတော့အဲမေကုံးထုတ်ပြတဲ့အပိုင်းမှာကုသိုလ်ပြုသူ၄ဦးသဘေကဟောပြတယ်တဲ့ကုသိုလ်ပြုသူဘယ်နှဦးကုသိုလ်ပြုပြုဆိုတဲ့အပိုင်းမှာကုသိုလ်ပြုသူဟာ၄ဦးရှိတယ်တဲ့နော်၄ဦးရှိတယ်ဆိုတော့အဲ့ဒါဘာလဲပြောရင်နံပါတ်၁ကသာဟတိကကိုယ်တိုင်ကုသိုလ်ပြုတဲ့သူပြောကြည့်ပါကိုယ်တိုင်ကုသိုလ်ပြုတဲ့သူကိုယ်ကိုယ်တိုင်ကိုကုသိုလ်ကောင်းမှုကိုထပြီးတော့ဥပမာဆွန်းလောင်းနေဆိုရင်ကိုယ်ကိုယ်တိုင်လောင်းချလိုက်တယ်လှူတဲ့တန်းနေဆိုရင်ကိုယ်ကိုယ်တိုင်လှုပ်ချလိုက်တယ်သီလစောင့်တည်တယ်ကိုယ်ကိုယ်တိုင်လှုပ်တယ်ဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးကိုယ်ကိုယ်တိုင်လှုပ်တဲ့ပုဂ္ဂိုလ်ကိုသာဟတိကကိုကိုတိုင်ကုသိုလ်ပြုတဲ့သူတဲ့ပြောကြည့်ပါသာဟတိကကိုကိုတိုင်ကုသိုလ်ပြုတဲ့သူဒါလည်းပဲကုသိုလ်ပြုတာနောက်နံပါတ်2ကကြတော့အာနတ္တိကတဲ့သူတစ်ပါးကိုသိခိုင်းပြီးတော့နော်သူတစ်ပါးကိုသိခိုင်းတဲ့သူပြောကြည့်ပါသူတစ်ပါးကိုသိခိုင်းတဲ့သူတဲ့အေးကိုကိုတိုင်တော့လှုပ်တာမဟုတ်ဘူးသူတစ်ပါးကိုလက်ညှိုးထိုးပြီးတော့ခိုင်းတာဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးလက်ညှိုးထိုးပြီးတော့ခိုင်းတာတဲ့အဲ့ဒါမျိုးနဲ့ခိုင်းပြီးကုသိုလ်လုပ်တဲ့သူလည်းမရှိဘူးလားရှိတယ်ဘယ်နှမျိုးရနှမျိုးရကိုယ်တိုင်လုပ်တဲ့သူရယ်စိတ်ခိုင်းတဲ့သူရယ်ပြောကြည့်ပါကိုယ်တိုင်လုပ်တဲ့သူရယ်စိတ်ခိုင်းတဲ့သူရယ်နောက်နံပါတ်3ကျတော့ဝဏ္ဏပါဒနာတဲ့ပြုလုပ်တာကိုချီးမွမ်းစကားပြောတဲ့သူချီးမွမ်းစကားပြောတဲ့သူပြောကြည့်ပါချီးမွမ်းစကားပြောတဲ့သူเออตัวกุตุลุฏฐาโหมินกาวเนดิโลลุฏฐาก้าวเนดิโลลุฏเต็นเนဆိုပြီးတော့ชี้ม้วนสกาပြောတာအဲ့ဒါကိုဝဏ္ဏပါဒနာအဲ့ဒါမျိုးชี้ม้วนสกาပြောရင်လေသူလဲပဲတာกุตุลุฏတဲ့သူပဲတဲ့ဘယ်နှမျိုးရတာ3မျိုးရကိုယ်တိုင်လုฏတဲ့သူရယ်သိခိုင်းတဲ့သူရယ်ชี้ม้วนတဲ့သူရယ်ပြောကြည့်ပါကိုယ်တိုင်လုฏတဲ့သူရယ်သိခိုင်းတဲ့သူရယ်ชี้ม้วนတဲ့သူရယ်ကဲနောက်တစ်ခုကတမဏုံညာခွင့်ပြုတဲ့သူတဲ့ဘာလုပ်တဲ့သူခွင့်ပြုတဲ့သူခွင့်ပြုတာเนาะသဘောတူတာစိတ်တူတာပြောကြည့်ပါခွင့်ပြုတာသဘောတူတာစိတ်တူတာသူတော်ဘာလုပ်တာကိုခွင့်ပြုသဘောတူစိတ်တူပေးလိုက်တာအဲ့ဒါမျိုးလုပ်တဲ့သူကလေဒါလည်းပဲသူလည်းပဲကုသိုလ်ပြုတဲ့သူပဲတဲ့အဲ့ဒါကြောင့်မို့ကုသိုလ်ပြုတဲ့နေရာမှာ
သူ့ပေါင်းရင်၄ဦးရှိတယ်တဲ့ဘယ်နှဦးရှိတာ၄ဦးရှိတာဘယ်သူတွေလဲကိုယ်တိုင်ပြုတဲ့သူရယ်သိခိုင်းတဲ့သူရယ်ချီးမွမ်းတဲ့သူရယ်စိတ်တူတဲ့သူရယ်ဘယ်နှမျိုးလဲ၄မျိုးအဲ့ဒီ၄မျိုးလုံးဟာစိတ်တူကိုယ်တူအားလုံးလောက်ကြတာဖြစ်တဲ့အတွက်ကြောင့်ကိုယ်တိုင်လုတဲ့သူနဲ့သိခိုင်းတဲ့သူကုသိုလ်ရရင်အတူတူပဲတဲ့နော်ကဲနောက်တစ်ခုကအဲ့ဒီကုသိုလ်သူတော်ဘာလောက်တာကိုတဦးကချီးမွမ်းစကားစိတ်ပါလက်ပါနဲ့ပြောတာအဲ့ဒါမျိုးပြောရင်လေအဲ့ဒီပုဂ္ဂိုလ်ကလည်းဘာလောက်တဲ့သူလဲကုသိုလ်လောက်တဲ့သူသူလည်းပဲကုသိုလ်မရဘူးလားရတယ်သူပစ္စည်းတော့မဟုတ်ဘူးသူတော်ဘာလောက်တာကိုချီးမွမ်းပေးတာအဲ့ဒီပုဂ္ဂိုလ်လည်းပဲကုသိုလ်လောက်တဲ့သူပဲတဲ့ကဲနောက်တစ်ခုကကြတော့ခွင့်ပြုတာဘာလောက်တာလဲခွင့်ပြုတာခွင့်ပြုတယ်ဆိုတာသူ့လောက်ရဲ့ကိုကနေသဘောတူပေးတာနော်စိတ်တူသဘောတူနဲ့နေပေးတာပြောကြည့်ပါဦးစိတ်တူသဘောတူနဲ့နေပေးတာအဲ့လိုမျိုးစိတ်တူသဘောတူနဲ့နေရင်လည်းအဲ့ဒါပါပြုတဲ့သူလည်းကုသိုလ်ပြုတဲ့သူပဲတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များသိခိုင်းတဲ့သူရဲ့ပြုလုပ်တဲ့သူရဲ့ဒီလိုရှိတဲ့နေရာမှာကုသိုလ်ကိုဘယ်သူကရလဲလို့ပြောရင်သိခိုင်းသူလည်းကုသိုလ်ရတယ်ပြုလုပ်သူလည်းကုသိုလ်ရတယ်ပြောကြည့်ပါဦးသိခိုင်းသူလည်းကုသိုလ်ရတယ်ပြုလုပ်သူလည်းကုသိုလ်ရတယ်နောက်ထပ်ဘယ်သူလဲရသေးလဲချီးမွမ်းတဲ့သူလည်းကုသိုလ်ရတယ်စိတ်တူတဲ့သူလည်းကုသိုလ်ရဒီနေရာလေးမှာစဉ်းစားရမှာကမိသားစုတစုတခါတလေကုသိုလ်ပြုတဲ့နေရာမှာတယောက်ယောက်ကမကျေနပ်တာတွေမရှိဘူးလားရှိတယ်အဲမင်းတို့ဒီလိုလှူတန်းနေတဲ့အတွက်ကြောင့်မို့အိမ်မှာမြင်ပစ္စည်းတော်တော်ကုန်တာပဲမင်းဒီလိုလှုပ်ပစ်လိုက်တော့ငါတို့မိသားစုတွေဘာသုံးတော့မလို့ဆိုအဲ့ဒါမျိုးတယောက်ကပြောတယ်ဆိုရင်တော့ပြုတ်လုတဲ့သူကသာကုသိုလ်ရပြီအဲ့လိုစိတ်သဘောမတူတဲ့သူကကုသိုလ်ရနိုင်ရလားမရနိုင်ဘူးနော်အဲတယောက်ကကုသိုလ်လုတာကိုအဲတယောက်ကဗတ်တိုက်ပြီးတော့ချီးမွမ်းစကားပြောတာလှုပ်တာမင်းဒါရီဘာအကုန်သာလှုပ်ပလိုက်ပါနဲ့အဲ့ဒါမျိုးဗတ်တိုက်ပြစ်လိုက်လို့ရှင်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကုသိုလ်ရပါမလားမရဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များကုသိုလ်ကောင်းမှုလေးတွေလုတဲ့နေရာမှာဒီ၄မျိုးသတိထားဖို့လိုသလားမလိုဘူးလားအဲဒီလေးမျိုးကိုယ်တိုင်လုံနိုင်ရင်လုံမလုံနိုင်ရင်ဘာလုပ်ရသိခိုင်းရသိခိုင်းတာကိုကမလုံဖြစ်ဘူးဆိုရင်ဘာလုပ်ရမလဲရှင်းမွန်စကားပြောပေးရမင်းဒီလိုလုပ်တာကောင်းတယ်အဲ့ဒီလိုမှမဟုတ်ရင်ဘယ်လိုလုပ်ပေးရစိတ်သဘောထားတူပေးရမယ်တဲ့ဘာတူပေးရမလဲစိတ်သဘောထားတူပေးရအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်၄ဦးဟာကုသိုလ်အတူတူပြုတာပဲတဲ့အဲ့ဒါကြောင့်တို့သူတော်စင်များတိဖို့လိုသလားမလိုဘူးလားလိုတယ်အဲတိဖို့လိုတယ်ပေါ့အဲ့ဒါကြောင့်ကုသိုလ်ပြုတယ်ဆိုတာအဲ့ဒီ၄မျိုးရှိတယ်အဲ့လိုဆိုတော့ကုသိုလ်ဆိုတာဘယ်အရာတွေကိုကုသိုလ်ခေါ်တာလဲဘယ်လိုဟာတွေကိုကုသိုလ်ခေါ်တာလဲဆိုတာကိုကိုယ်တိုင်ဆုံးဖြတ်တတ်အောင်တို့သူတော်စင်တို့သိထားဖို့မလိုဘူးလားလိုတယ်အဲကုသိုလ်ဆိုတာအင်္ဂါ၃ချက်နဲ့ညီရင်ကုသိုလ်တဲ့အင်္ဂါဘယ်နှချက်၃ချက်နဲ့ညီလို့ရှင်အဲ့ဒီလုပ်ငန်းဟာကုသိုလ်လုပ်ငန်းပဲအဲ့ဒါဘာရီလဲလို့ပြောရင်နံပါတ်၁ကအနဝိဇ္ဇအပြစ်မရှိခြင်းတဲ့ဘာမရှိခြင်းအပြစ်မရှိခြင်းတဲ့ကာယကံနဲ့ပဲဖြစ်ဖြစ်ဝစီကံနဲ့ပဲဖြစ်ဖြစ်မနောကံနဲ့ပဲဖြစ်ဖြစ်ထပြီးတော့လုပ်ငန်းကိုလုပ်လိုက်လို့ရှိရင်အပြစ်မရှိရဘူးတဲ့အပြစ်ရှိတယ်ဆိုတာသူ့ထိခိုက်ကိုယ်ထိခိုက်နှစ်ဦးသားလုံးထိခိုက်ပြောကြည့်ပါသူ့ထိခိုက်ကိုယ်ထိခိုက်နှစ်ဦးသားလုံးထိခိုက်ကိုယ်အပြောကြောင့်သူတစ်ပါးထိကြိုက်သွားတာကိုယ့်ရဲ့အပြုတ်မှုကြောင့်သူတစ်ပါးထိကြိုက်တာဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးတွေတို့သူတော်စင်များထိကြိုက်နစ်နာသွားရင်အဲ့ဒီလုပ်ငန်းဟာဘာရှိတာလဲအပြစ်ရှိတာအဲ့ဒီအပြစ်ရှိရင်အကုသိုလ်အပြစ်မရှိရင်ဘာလဲကုသိုလ်တဲ့အဲ့ဒါကြောင့်မို့လုပ်ငန်းလေးတစ်ခုလုပ်တော့မယ်ဆိုရင်ကာယကံနဲ့ဖြစ်ဖြစ်ဝစီကံနဲ့ဖြစ်ဖြစ်မနောကံနဲ့ပဲဖြစ်ဖြစ်အပြစ်ရှိမရှိကိုအရင်စဉ်းစားဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်နံပါတ်၁ကအပြစ်မရှိခြင်း။နောက်နံပါတ်၂ကကြတော့နော်ဝိညာဉ်ပတ္တထာတဲ့။ပညာရှိသူတော်ကောင်းချီးမွမ်းခြင်းတဲ့ပြောကြည့်ပါ။ပညာရှိသူတော်ကောင်းချီးမွမ်းခြင်း။ပညာရှိသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ကအာဒီလိုလှုပ်တာကောင်းတယ်။ဒီအပြုတ်မှုဟာကောင်းတယ်။ဒီလိုလှုပ်တာဟာကောင်းတယ်ဆိုပြီးတော့အဲ့လိုမျိုးချီးမွမ်းစကားပြောဆိုတာဆိုရင်လည်းပဲအဲ့ဒီလုပ်ငန်းဟာကုသိုလ်လုပ်ငန်းပဲတဲ့။ပညာရှိသူတော်ကောင်းချီးမွမ်းခြင်းပြောကြည့်ပါပညာရှိသူတော်ကောင်းချီးမွမ်းခြင်းပေါင်းရင်ဘယ်နှမျိုးနှမျိုးရအပြစ်မရှိခြင်းပညာရှိသူတော်ကောင်းချီးမွမ်းခြင်း
ကဲနောက်တစ်ခုကကြတော့ဟိတယဒုက္ခယတံဝတ္တတိတဲ့ကောင်းကျိုးပေးခြင်းတဲ့ပါပေးခြင်းကောင်းကျိုးပေးခြင်းကာယကနဲ့ဖြစ်ဖြစ်ဝစီကနဲ့ဖြစ်ဖြစ်မနောကနဲ့ပဲဖြစ်ဖြစ်ပြုလုပ်ပြီးသွားလို့ချင်းကောင်းကျိုးပေါ်ထွက်လာရပြုလုပ်သူလဲဝမ်းမြောက်ဝမ်းသာတစ်ဖက်လူလဲဝမ်းမြောက်ဝမ်းသာနှစ်ဦးလုံးဖြစ်ဖြစ်ဝမ်းမြောက်ဝမ်းသာဖြစ်ပြီးကောင်းကျိုးတစ်ခုကိုဖြစ်ထွန်းပြီးကျင်ခဲ့မယ်ဆိုရင်အဲ့ဒီလုပ်ငန်းကိုဘာလို့ခေါ်လဲကုသိုလ်လုပ်ငန်းတဲ့အဲ့ဒါကြောင့်မို့ကုသိုလ်လုပ်ငန်းဆိုတာတို့သူတော်စင်များ၃မျိုးနဲ့သတ်မှတ်တာပေါ့ဘယ်နှမျိုးနဲ့၃မျိုးနဲ့သတ်မှတ်တာပြောကြည့်ပါအောင်ပါတယ်လေအပြစ်မရှိခြင်းပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းကောင်းကျိုးပေးခြင်းနဲ့ဘယ်နှမျိုး၃မျိုးအဲ့ဒီ၃မျိုးနဲ့မြည်ရင်အဲ့ဒီလုပ်ငန်းကိုကုသိုလ်လုပ်ငန်းနဲ့အဲ့ဒါကြောင့်တို့သူတော်စင်များတတ်နိုင်မမြာလုပ်ငန်းလေးတွေလုပ်တော့မယ်ဆိုရင်ဒီ၃မျိုးနဲ့စဉ်းစားဖို့လိုသလားမလိုဘူးလားအဲဒီသုံးမျိုးနဲ့တို့သူတော်စင်များစဉ်းစားပြီးတော့အဲ့ဒီလုပ်ငန်းนี่အဲ့လို့ဆိုတော့ဒီလိုအပြစ်မရှိဘူးပညာရှိသူတော်ကောင်းကလည်းပဲချီးမွမ်းတယ်ကောင်းကျိုးလည်းပေးတယ်ဆိုတော့လုပ်ငန်းนี่ဟာဘယ်နှမျိုးရှိသလဲလို့ပြောရင်ကုသိုလ်ကုသိုလ်ဆိုတာဗုဒ္ဓဘာသာမှာသတ်မှတ်ထားတာ10မျိုးရှိတယ်တဲ့ဘယ်နှမျိုးအဲ10မျိုးရှိတယ်အဲ့ဒီ10မျိုးတို့သူတော်စင်များမှတ်သားထားပြီးတော့ဒီ10မျိုးကိုကိုယ်တိုင်လည်းလုပ်ဓမ္မမွေရင်ဘာလို့ ਆ သူတစ်ပါးရင်လဲတိုက်တွန်းဓမ္မမွေရင်သူတစ်ပါးလောက်တာကိုပဲဘာလို့ ਆ မလဲချီးမွမ်းစကားပြောဓမ္မမွေရင်လည်းပဲစိတ်တူကိုယ်တူနေပေးရင်ကိုကိုယ်တိုင်လောက်တာနဲ့အတူတူပဲတဲ့အဲ့လို့ဆိုတော့ဒီ10မျိုးကဘာတွေလဲလို့ပြောရင်နံပါတ်1ကဒါနသီကံစွန့်ကြဲခြင်းတဲ့ဘာလို့ခြင်းအဲသီကံစွန့်ကြဲခြင်းတက်နေသမျှပေးတာကဏ္ဍစွန့်ကြဲတာလုပ်ဖို့မလိုဘူးလားလိုအပ်တယ်အဲ့ရမျိုးပြေးတာကန်းတာသွန်ကျဲတာလှုပ်တာဒီတို့သူတော်စင်များအဲကို့ဘဝအတွက်ရောသူတော်ဘဝအတွက်ရောကောင်းကျိုးမပြည့်ဘူးလားပြည့်တယ်အဲအဲ့ဒါကြောင့်မို့တတ်နိုင်သမျှပြေးတာကန်းတာသွန်ကျဲတာကိုလှုပ်ရမယ်တဲ့အဲ့ဒါဟာဒါလည်းပဲကုသိုလ်လုပ်ငန်းတဲ့အဲ့ဒါကြောင့်နံပါတ်1ပါတယ်လေဒါနနောက်နံပါတ်2ကသီလတဲ့နံပါတ်1ပါတယ်လေအေးသီလစောင့်ထိုင်းရမယ်တဲ့သီလစောင့်ထိုင်းတာလေကုသိုလ်တဲ့အဲ့လိုဆိုတော့သီလစောင့်ထိန်းနေဆိုတာဘာလို့တာလဲလို့ပြောရင်ကာယကံတောင်းကျမ်းမှုနဲ့ဝစီကံတောင်းကျမ်းမှုမဖြစ်အောင်ထိန်းသိမ်းတာတဲ့ပြောကြည့်ပါကာယကံတောင်းကျမ်းမှုနဲ့ဝစီကံတောင်းကျမ်းမှုမဖြစ်အောင်ထိန်းသိမ်းတာအဲ့ဒါကိုဘာစောင့်ထိန်းနေခေါ်တာသီလစောင့်ထိန်းနေတဲ့အဲ့လိုဆိုသီလစောင့်ထိန်းတာကာယကံနဲ့ဝစီကံတောင်းကျမ်းမှုကိုမဖြစ်အောင်ထိန်းသိမ်းလိုက်တာ၅ပါးသီလလို့၈ပါးသီလ၉ပါးသီလသေးပါသီလဒါမျိုးတွေမရှိဘူးလားရှိအဲ့ဒီသီလတက်နိုင်တယ်များစောင့်ထိန်အဲ့ဒါမျိုးလုပ်ရင်လည်းကုသိုလ်မရဘူးလားရတယ်တဲ့ကဲပေါင်းရင်ဘယ်နှမျိုးရနှစ်မျိုးရနော်ပေကံစွန့်ကြဲခြင်းရသီလသောက်တည်ခြင်းရဒါနရသီလရကဲနောက်တစ်ခုကဘာဝနာတဲ့ပါတယ်လေဘာဝနာအေးဘာဝနာဆိုတော့တရားအားထုတ်တာဘာလို့တာလဲတရားအားထုတ်တာတို့သူတော်စင်များတရားအားထုတ်တာကြတော့ခုနတုန်းကသီလကထိမ့်သိမ့်လိုက်တာကကာယကံတောင်းကျမ်းမှုဝစီကံတောင်းကျမ်းမှုမဖြစ်အောင်ထိမ့်သိမ့်လိုက်တော့ဘာကံကျမ်းနေလဲမနောကံကျမ်းနေအဲ့ဒီမနောကံလေးနုညံ့မှုတိမ်မွေ့မှုဖြစ်အောင်ငြိမ်းအေးအောင်ကြတော့တို့သူတော်စင်များဘာဝနာလုပ်ငန်းလုပ်ရတယ်တဲ့ဘာဝနာကနှစ်မျိုးရှိတာသမထဘာဝနာနဲ့ဝိပဿနာဘာဝနာတဲ့ပြောကြည့်ပါဦးသမထဘာဝနာနဲ့ဝိပဿနာဘာဝနာသမထဘာဝနာဆိုတာငြိမ်းအေးအောင်လုပ်တာဘာတွေကိုငြိမ်းအေးအောင်လုပ်ဆိုရင်ကိလေသာနဲ့និဝရဏတရားတွေပြောကြည့်ပါကိလေသာနဲ့និဝရဏတရားတွေအဲ့ဒီတရားတွေငြိမ်းအေးလာအောင်နော်သမထအာယုံတစ်ခုကိုယူရတယ်တဲ့သမထအာယုံကစုပေါင်းရင်အမျိုး40တောင်ရှိတာဘယ်လောက်ရှိတာ40အဲ့ဒီ40တွေကကုသိုလ်တို့မြန်မာနိုင်ငံဆိုရင်တော်တော်များများကထွက်လေဝင်လေရှုမှတ်ကြတာပါလေလေထွက်လေဝင်လေရှုမှတ်ပြီးတော့လေထွက်ရင်ထွက်တယ်မှတ်တယ်လေဝင်ရင်ဝင်တယ်လို့မှတ်တယ်အာယုံပြန့်ရင်ပြန့်တယ်လို့မှတ်တယ်ပြီးရင်မူလတိုင်းပြန်ပြီးတော့မှတ်ပြီးတဖြည်းဖြည်းနဲ့စိတ်လေးကိုငြိမ်းအေးအောင်ထားကြတာအာယုံတစ်ခုပေါ်မှာငြိမ်းနေအောင်ထားတာမရှိဘူးလားရှိအဲအဲ့ဒါကိုတမထအာထုတ်တာတဲ့ဘာအာထုတ်တာတမထအာထုတ်တာအဲ့ဒါမျိုးလုပ်ပြီးရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကိလေသာတွေယာယီငြိမ်းနေတဲ့သူကယာယီငြိမ်းတာသာဝရငြိမ်းမှုဆိုရင်နောက်ထပ်ဘာဝနာတစ်ခုထပ်ပြီးတော့လုပ်ရသူကြတော့ဝိပဿနာဘာဝနာတဲ့ဘာဘာဝနာဝိပဿနာဘာဝနာဝိပဿနာဘာဝနာဆိုတာကြတော့ဘာကိုဝိပဿနာရှုတယ်လို့ခေါ်တာတော့ဆိုရင်ဝိပဿနာကဝိနဲ့ပဿနာ
Sagalong le nalong paong thara. Viga turu cha cha. Patana ga mien aung ji ra. Elu sura vipatana chure sura. Turu cha cha. Mien aung ji ra. Pego turu cha cha ji ya rung sura. Kanna go bian biro ji ya. Pago ji ya. Kanna go bian biro ji ya. Kanna ma ji ya. Yodaya nandiyam siu la. Siu. Eri yodaya yo nandiyaya yo. Yodaya ga le phebi yin piya. Nangangaleve phebi yin piya. Nye ye la. Mamyeo. Eri mamyele da bogo. Pali lu anisa. Chila jela yin ma sinye ula. Eh sinye ra go. Pali lu dhokha. Chita phebi ro. Mabyane lu thilu ya ye la. Mayao. Era go. Pali lu bioro. Anada. Elu sura. Yodaya ne nandiyaya. Anisa. Dhokha. Anada lu. Turu cha cha mien aung jire lanzengu ba shure kora. Vipadana shure lu koja la. Eri vipadana hu yishi shu beyi eri bogo a nyan asensen mien ter la viro. Nao vayma gile dari hu longwa penai ne asenti hu yao de era hu vipadana bhavana le ba bhavana. Vipadana bhavana era jau tenna namiya eri bhavana longan lopo malo ula lo le. Era le bura badama ta kudu lunga me elu zro no began ston je ra ye tila sao di ra ye tiya athau da ye panna myo ya thong myo ya ke nau ta khu ga ja ro ji tu ro ko yu te le sa chin ne ba le le ji tu ro ko yu te le sa chin ko de atat dikha bong wa ji ja de pogo le ko yu te mu le sa mu ne ni da thai na e pyo ra so ra pyu mu sat san na Era mio dulo beyan leve, eri bogo kudo meyaula, yare, era mio doduro de mia, lo de kudo, subayan, banamu, le mio ya, gay now de mio gajero, we are with that lo chin, ba lo chin, we are with that lo chin, piane, brother de, we are with that, diane, brother de, we are with that, tangamiane, brother de, we are with that, goya, mibane, brother de, we are with that, theatamane, brother de, we are with that, damuri machiula, still. Eri wiyan wisa miyawo, jilu thongyue chinti lewe kudu miyawula, yare, elu sura pangyin, dhoduro zem ya, pannam yoyarwa, ngam yoyar, pekan sunje jen, tila saudi jen, teya athau jen, chiduro go, yote leza jen, wiyan wisa lo chen, pangyin pannam yo. Eh, ngam yo eraha pa longani le, kudu longani, eri longani go, tannanam ya, lofo, lodalama leula, Eh, kuku rain le lo, malop si lo si, kuku ya tadami si, tadami le ku balo ame, taitung ya, no, lopo ya taitung mo malo ula, lo re, eram yo piu lo sam ya biye no, kuku rain lo dane, aduru be, eram ngam yo so, ke no to ku ji lo si, am ya dam be we si, pare le, kudo kau mu le re lo biye, ku uzen lo kuro bata, ei ne ma ji lo si, paya zen, ji zi le re, misi ula, si, Kudu kamu lebih doa yang miadam biwija. Eram yo miadam biwijin di leve doduro zemya. Dah leve kudu kamu tu kuda. Turubago biwilai lo. Kuziga kudu kong doara mukhene. Yang biro dua doara. Erajau. Miadam biwira lepo melula lure. Kebanyan penemu ya. Chau miu ya. Ke naudemu gajar. Daru kojin le pak kojin. Taru kojin, turubaga, no, niya dambiwiyin, kuwa balewa. Taru koya me. Eram yo julo, tongyo bijin di lewe kudu meya ula, ya. Ke elu suro, paoyin, panam yo ya. Konam yo ya, pegan, sonje jin, tila, saudi jin, teya, ato jin, jidu rogo, yode leza jin, wiya wisa lo jin, amya dambiwiyin, taru kojin, paoyin panam yo, konam yo. Ke nao da miu ga jaro, teyan na jya jin, palo chin. Eh, teyan na jya jin, toturo zi miya ku teya vay chin ba, teyan na ram si ula. Eh, teya ga lewe miya miya na bivu lura po. Toturo zi miya dilu teya vay si ma, teyan na vo sura jaro, tey malue u, dopsi pu le lue ya la, malue u. Eh, era jau mu, tuwa teya jaro, sabung liri si, eri sabung liri ne, toturo zi nu, na vo, tuwa pien suen, ku seyaro yiri hore re ma. ป้าเจ้าเสียรู้ยี่เดียร์รอส่วนรับปัญญาเชียงใบอ๋ออารมณ์ตัวปกุมยาวจริงอยู่เวลเวก็มาด้วยเลยเวมียาอีกคนนับเชิดด้วยเจ้าทุกทุกเรื่องมียาหน้าท้าบุดูเรบ่เนาะที่รู้รู้บ่ว่ากูยาราดีอามาขันยังไงที่บ่ว่าบิลูน้าบ่ว่าลูกยังเชิดบ้าเมลูอามาขันยังสี่ละไม่ใช่วูยารงลีมาลูอ่ะนะเอร่าเจ้าเจ้าเนี่ยมียาอุดมุพงีบ่ว่าหนีเลยเดียร์รีน้าบีอ่ะ
အဲ့ဒါမှစိတ်ကယဉ်ကျေးမှုလို့သိမ်မွေးမှုလို့နောက်ဆရာတော်ကြီးတွေရဲ့တရားနာပြီးတော့ဆရာတော်ကြီးတွေလို့ဖြစ်ချင်တာလို့သူတို့ရဲ့ပညာတွေသီလဂုဏ်တွေတမာရီဂုဏ်တွေကိုအားကြတာလို့သူတို့ရဲ့လုံရက်တွေကိုအားကြပြီးတော့ကိုယ်သာသနာအတွက်ဘာလုပ်ရမလဲဘာလုပ်ရမလဲဒါမျိုးအကြံဉာဏ်လေးတွေပါပေါ်လာတာရှိတယ်နော်အဲ့ဒါမျိုးလေးလုပ်ပြီးတော့ခုဦးဇင်းတို့ဘုန်းကြီးတွေရဲ့တရားတွေနာကြပြီးတော့ဦးဇင်းတို့ကိုယ်တိုင်လည်းဒါကြောင်းတိုက်တီထောင်တာတာရှိတယ်ဦးဇင်းက၃တိုက်တီထောင်တာတာရှိတယ်အဲဦးဇင်းနေတဲ့ကြောင်းတိုက်ကဓမ္မရရဝါစုကြောင်းတိုက်ဆိုကိုရင်လေးတွေကြည့်တယ်မွေးထတာ400လောက်ရှိနော်အဲနောက်ထပ်မြို့ထဲမှာ62လ28 29မှာကောလိပ်ဖွင့်ထတာရှိတယ် language college ပေါ့နော်ဓမ္မရရဘာသာရ college ဓမ္မရရ college ဆို language ဆို foreign language သင်ပေးတယ်အဲအဲ့ဒီမှာကြတော့တန်ခါ200ရှိတယ်ကျောင်းသားကျောင်းသူကြတော့900လောက်ရှိတယ်နော်အဲ့ဒီမှာ language 3မျိုးသင်ပေးတယ်အင်္ဂလိပ်သင်ပေးတယ် Chinese သင်ပေးတယ်ကိုရီးယားဘာသာစကားအဲသင်ပေးတယ်3ဘာသာအဲ့ဒီမှာသင်ပေးတယ်နော်အဲ3ဘာသာသင်ပေးတယ်နောက်ဒုတိယဆင်းတို့ဒီကျောက်ဆယ်မှာတကြောင်းရှိတယ်ကျောက်ဆယ်မှာကြတော့ဦးဇင်းတို့ဒီဗနန်လေးနော်အဲအနောက်တာကရစံပြကြေးရွာမှာဦးဇင်းရဲ့ကျောင်းခွဲရှိတယ်အဲ့ဒီမှာကြတော့မူဂျိုကျောင်းပေါ့မန္တလေးကျောင်းကိုနေဖို့ရအတွက်ဒေသအစုံကနေလာပြီးတော့နေကြတဲ့ကိုရင်လေးတွေကိုအခြေပြုတစ်နှစ်တင်တဲ့ကျောင်းနော်အဲ့ဒီမှာကျတော့အနောက်တကရစံပြကြေးရွာမှာကျတော့တန်ခါ100လောက်ရှိရင်နော်အဲအဲ့ဒီမှာတစ်နှစ်မွေးပြီးမှမန္တလေးကျောင်းကိုဝင်ခွင့်ဖြေဝင်ခွင့်ဖြေပြီးဟိုမှာအောင်မှမန္တလေးခေါ်ပြီးတော့ထားတယ်အဲကျောင်းမှာကျတော့တရန်းကိုနှစ်နှစ်ကြာရင်ကျောင်းထွက်ပေးရနော်ကျောင်းထွက်ပေးပြီးတော့တာမဏေကျော်စံမွေးဝဲအဲပြီးပြီးပြင်းပြင်းတက်နိုင်တယ်မြတ်လုတ်ပေးနေတာရှိတယ်နော်သူ့ပေါင်းရင်ဦးစင်းကျောင်းကတန်ခါ900နီးပါးလောက်ရှိတယ်နော်အဲအဲ့ဒါမျိုးလေးတွေလုတ်ထားပြီးတော့မျိုးသက်တစ်တွေအတွက်မျိုးသက်တွေကလည်းကိုယ့်ရဲ့ตาရဲ့မျိုးသက်တွေဖြစ်ဖို့လိုတယ်ပေါ့အည်သွေးကရှေ့ကမိဘကတော်သင့်ရှိတယ်သားသမီးကရည်သွေးပြော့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 ကြာသွားရင်ဒီလူမျိုးနလန်ထူဖို့လွယ်ရလားမလွယ်ဘူးအဲ့ဒါမျိုးမျိုးသက်12တစ်ဆက်ကနောက်ကြာသွားရင်ဒီလူမျိုးတပြေပြေသွားမှာနော်ဘာသာသာသနာပိုင်းလည်းပဲဒီတိုင်းပဲပေါ့ရှေ့ကမိဘကကြာကြာနာနာစိတ်ဝင်စားပြီးသားသမီးကိုပြုစုပြုထောင်ခဲ့မှအဲ့ဒီသားသမီးကဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားမှုဖြစ်တယ်ရှိကမိဘကလည်းမရှိရင်သာသမီလည်းမရှိရင်အဲ့ဒီဘာသာအဲ့ဒီရက်ွက်အဲ့ဒီနေရာမှာရေရှည်တည်ဖို့လွယ်ရလားမလွယ်ဘူးတပြေးပြေးနဲ့အကုန်ပြုတ်ပြတ်ထွက်သွားပြီးတော့ဒုသူတော်စင်များနောက်ပိုင်းမှာကွယ်ပြောက်သွားမှာအခုနဗေးနိုင်ငံတွေမှာကြည့်ကြည့်ရင်အဲ့ဒါမျိုးကွယ်တဲ့နိုင်ငံတွေတန်းစီပြီးတော့ဗုဒ္ဓသာသနာရှိခဲ့ပေမဲ့ကွယ်သွားတာတွေမရှိဘူးလားရှိတယ်အဲ့ဒါတွေကိုဒုသူတော်စင်တို့ကောင်းကောင်းသဘောပေါက်ဖို့လိုသလားမလိုဘူးလားလိုတယ်သာသနာရေရှည်တည်ဖို့ဆိုရင်ဘာလို့ရမှာလဲဆိုရင်တရားများများနာပြီးဘာသာရေးအတိဘာသာရေးဘုဒ္ဓတရှိအောင်လုပ်ရကြွကြည့်ပါတရားများများနာပြီးတော့ဘာသာရေးအတိဘာသာရေးဘုဒ္ဓတရှိအောင်လုပ်ဖို့မလိုလားကိုဦးဇင်းတို့ဆရာသမားကိုလေးစားတာဒီဆရာသမားအကြောင်းကိုသိလို့လေးစားတာဖရာတရားတန်ခါနဲ့ပတ်သက်လို့လေးစားတာဒီဖရာတရားတန်ခါအကြောင်းသိမှလေးစားတာမသိရင်လေးစားစရာရှိရလားမရှိဘူးအဲမသိတဲ့ပုဂ္ဂိုလ်ကဘယ်သူမှမလေးစားနိုင်ဘူးအဲ့ဒါကြောင့်မို့တရားများများနာပြီးသိအောင်ကြိုးစားဖို့မလိုဘူးလားလို့တယ်အဲ့ဒါပေါင်းရင်၈ပါး၈မျိုးရပါဘယ်နှမျိုးရ၈မျိုးရကဲနောက်တစ်မျိုးကကြတော့တရားဟောကြားခြင်းနဲ့ဘာလို့ခြင်းတရားဟောကြားခြင်းဒီလည်းပဲကုသိုလ်လုပ်ငန်းပဲတဲ့တို့သူတော်စင်များတက်နေနေများကိုယ်တိုင်ဟောတာသူတို့ဘာဟောနိုင်မှုရအတွက်အပိတိုက်တွန်းတာအဲသူတို့ဘာဒီလိုဟောကြတာကိုချီးမွမ်းစကားပြောတာဒါမျိုးတွေမရဘူးလားရအဲနောက်တစ်ခုကစိတ်တူသဘောတူခွင့်ပြုတာအဲ့ဒီပုံစံမျိုးတွေဆိုရင်လည်းဒါလည်းပဲကုသိုလ်လုပ်ကြတာအဲ့ဒါကြောင့်တရားကလည်းပဲချွတ်ထင်တာကဘုံကြီးရမ်းမဲ့ဟောရမယ်တင်ဒီလိုပြောတာမဟုတ်ဘူးတို့သူတော်စင်တို့လူဖြစ်နေရင်မိဘကသာသမီဟောဖို့မလိုဘူးလားလိုတယ်ဧသာသမီးကိုကိုကကြက်ကြနနာဒီအကြောင်းအရာလေးတွေပြောပြထားမှကို့ဘာသာကြောင့်ကိုသာသမီးကနားလဲအဲ့ဒါမျိုးနားလဲအောင်ဆိုကိုကိုတိုင်းလည်းပဲပြောပြဖို့မလိုဘူးလားလို့တယ်အဲ့ဒါကြောင့်မို့တရားဟောကြားခြင်းဒီလေကုသိုလ်ပဲတဲ့ကဲပေါင်းရင်ဘယ်နှမျိုးကိုမျိုးရကဲနောက်ဆုံးတစ်မျိုးကတော့အမြင်အယူဖြောင့်မတ်ခြင်းတဲ့ပြောကြည့်ပါအမြင်အယူဖြောင့်မတ်ခြင်းအမြင်အယူဖြောင့်မတ်တယ်ဆိုတာကံကံရဲ့အကျိုးကိုမှန်မှန်ကန်ကန်နားလဲတာတဲ့ဗါတယ်လေကံကံရဲ့အကျိုးကိုမှန်မှန်ကန်ကန်နားလဲတာကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်ကုသိုလ်လုပ်ရင်ကောင်းကျိုးရတယ်အကုသိုလ်လုပ်ရင်မကောင်းကျိုးရတယ်လို့တို့သူတော်စင်များကောင်းရှင်းရှင်းသိနေဖို့မလိုဘူးလားလို့တယ်အဲ့ဒါကိုတို့သူတော်စင်များအမြင်ယူဖြောင့်မတ်တာတဲ့အဲ့ဒါကြောင့်ဗုဒ္ဓဘာသာကလုပ်နေတဲ့ကုသိုလ်စုပေါင်းရင်10မျိုးပေါ့ဘယ်နှမျိုး
ရိစေမျိုးကြည့်တာအဲ့ဒါပေကံဒေကံစွန့်ကြဲခြင်းသီလစောင့်တည်ခြင်းတရားအားထုတ်ခြင်းဤသူတို့ကိုယုတ်တိလေးစားခြင်းဝေယဝိစ္စလုပ်ခြင်းအမြတံဒေဝေခြင်းတာရုခေါ်ခြင်းတရားနာကြားခြင်းတရားဟောကြားခြင်းအမြင်အယူဖြောင့်မတ်ခြင်းပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီ10မျိုးကြိုးစားပြီးတော့တို့သူတော်စင်တို့သာဟတိကကိုယ်တိုင်လည်းလုပ်အာနတိကသူတစ်ပါးကိုလည်းမလုပ်ရတိုက်တွန်းရမယ်သိခိုင်းလို့မရဘူးလားသိခိုင်းရမယ်နဝနပါဒနာဒီ10မျိုးလောက်တာကိုမလုပ်ရမယ်ရှင်းမွန်စကားပြောရကဲနောက်တစ်ခုကတမနုံညဒီ10မျိုးလောက်တာကိုစိတ်နဲ့သဘောတူခွင့်ပြုတာစိတ်တူသဘောတူထားတာအဲ့ဒါဆိုရင်ကိုယ်လည်းပဲကုသိုလ်လုပ်ရမရောက်ဘူးလားရောက်တယ်တဲ့အဲ့ဒါကြောင့်မို့သိခိုင်းသူနဲ့ပြုလုပ်သူကုသိုလ်တူမတူဆိုရင်တူတာလားမတူဘူးလားတူတယ်လို့တို့သူတော်စင်တို့နားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့လိုဆိုတော့ဒီကုသိုလ်မျိုးတွေကိုလုပ်ရင်ဘာတွေများကောင်းကျိုးရမှာလဲလို့ပြောရင်ကုသိုလ်ရဲ့ကောင်းကျိုး10မျိုးရှိတယ်တဲ့ဘယ်နှမျိုးရှိတာ10မျိုးရှိတာအဲ့ဒီ10မျိုးကဘာတွေရလဲလို့ပြောရင်နံပါတ်1ကအသက်ကြည်ခြင်းတဲ့ဘာလဲလဲအသက်ကြည်ခြင်းတန်တရာမှာအသက်ကြည်ခြင်းနဲ့ဘဝကိုသွားဖို့ဆိုရင်တို့သူတော်စင်များအခုပြောခဲ့တဲ့ကုသိုလ်ကောင်းမှုတွေလှုပ်ထားဖို့မလိုလားလိုတယ်အဲ့ဒါဆိုရင်အသက်ကြီးကြီးတို့သူတော်စင်တို့နေရလိမ့်မယ်တဲ့နော်ခဲနောက်တစ်ခုကကြတော့အသင်းလာခြင်းတဲ့ဘာလာခြင်းသင်းလာခြင်းရုပ်သင်းအင်္ဂါလှလှပါပါနဲ့နော်ဘဝခန္ဓာတို့သူတော်စင်များရုပ်သင်းအင်္ဂါလှသူနဲ့မလှသူလောကမှာတူရဲ့လားမတူကြဘူးလှလှပါပါဖြစ်တဲ့ပုဂ္ဂိုလ်ကအခုလူတော့လူချင်းတူတူပဲရုပ်ရှင်ရိုက်ပြီးတော့လူချင်းပတ်သက်ပေးကြည့်နေရတာမရှိဘူးလားအဲ့ဒါမျိုးကြွားနေတာတွေရှိတယ်ပေါ့ရုပ်သင်းအင်္ဂါလှသူနဲ့မလှသူလုပ်ငန်းလုပ်ကြတဲ့နားမှာလည်းအောင်မြင်မှုမအောင်မြင်မှုနော်ကြွားသွားတာလေးတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဒီလို10မျိုးကိုလုပ်ရင်အသက်ကြီးတယ်အသင်းလာတယ်ပြောကြည့်ပါအသက်ကြီးတယ်အသင်းလာတယ်ခင်နောက်တစ်ခုကကြတော့ချမ်းသာတယ်တဲ့ဘာလုပ်တယ်ချမ်းသာတယ်ကိုချမ်းသာတယ်စိတ်ချမ်းသာတယ်ပြောကြည့်ပါကိုချမ်းသာတယ်စိတ်ချမ်းသာတယ်အေးလောကကြီးမှာနေတဲ့ခိုက်တံကိုလည်းချမ်းသာစိတ်လည်းချမ်းသာအဲ့လိုမျိုးချမ်းသာကိုရကြရင်တဏ္ဍာမြအခုပြောပြခဲ့တဲ့ကုသိုလ်10မျိုးတဏ္ဍာမြလုပ်ဖို့မလိုဘူးလားလို့တယ်ကဲပေါင်းရင်ဗန္နမျိုးရသွား3မျိုးရအသက်ကြီးတယ်အသင်လာတယ်ချမ်းသာနောက်တစ်ခုကခွန်အားကြီးတယ်တဲ့ဗါတယ်လေခွန်အားကြီးတယ်တို့သူတော်စင်များခွန်အပလာနဲ့ပြည့်ပြည့်စုံစုံနဲ့အဲဘဝမျိုးကိုရကြတယ်ဆိုရင်တို့သူတော်စင်များအခုပြောခဲ့တဲ့ကုသိုလ်10မျိုးတက်နေတဲ့များလုပ်ဖို့လိုသလားမလိုဘူးလားလိုတယ်ကဲပေါင်းရင်ဘယ်နှမျိုးရ4မျိုးရပြောကြည့်ပါအောင်အသက်ကြီးတယ်အသင်းလာတယ်ချမ်းသာတယ်ခွန်အားကြီးတယ်ကဲနောက်တစ်ခုကကြတော့အကြီးအကဲဖြစ်တယ်တဲ့ဘာဖြစ်တယ်အကြီးအကဲဖြစ်တယ်အေးတန်တရာမှာတို့သူတော်စင်တို့ကျင်လေကြတဲ့နေရာမှာရှိကခေါင်းဆောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့ဆိုတာလေအခုပြောပြခဲ့တဲ့ကုသိုလ်အားတွေပါမှာတဲ့အဲ့ဒါမျိုးပါတယ်ဆိုရင်တို့သူတော်စင်များခေါင်းဆောင်ဖြစ်တယ်နမူနာအဖြစ်ကြည့်ရင်ကိုမိသားစုကိုပဲကြီးကြီးပေါ့အမျိုးသားအမျိုးသမီးရှိကြတဲ့နေရာမှာချို့ကအမျိုးသားဖြစ်တဲ့ဖခင်ကအိမ်တော်ကိုဥသိတာမရှိဘူးလားရှိတယ်အေးတချို့ကအမျိုးသားဖြစ်ပေမဲ့ဘယ်သူကဥသိတာလဲရှိလေအမျိုးသမီးကနေရှိကနေပြီးတော့ဥသိပြီးတော့အမျိုးသားကအမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်ရဲ့လက်ညွန့်ချက်တိုင်းလှုပ်ရှားနေရတာကြီးလည်းမရှိဘူးလားရှိတယ်အဲ့ဒါဒီကုသိုလ်အားကောင်းခဲ့တဲ့ပုဂ္ဂိုလ်နဲ့မကောင်းခဲ့တဲ့ပုဂ္ဂိုလ်ကအဲ့ဒါမျိုးကြွားသွားတယ်တဲ့အဲ့ဒါကြောင့်မို့ဒီကုသိုလ်တွေရှိရင်အကြီးအကဲဖြစ်တယ်ဆိုတော့ကဲပေါင်းရင်ဗန္နမျိုးရသွား၅မျိုးရကဲနောက်တစ်ခုကကြတော့အသင်းကောင်းကောင်းနေရတယ်တဲ့ပြောကြည့်ပါဦးအသင်းကောင်းကောင်းနေရတယ်ကိုလိုချင်တဲ့အသင်းတွေပေါ့နော်အသင်းတို့သူတော်စင်များအယောင်မျိုးစုံတွေမရှိဘူးလားအဲ့ဒီအယောင်မျိုးစုံတွေကကိုလိုချင်တဲ့အယောင်ကိုလိုချင်တဲ့အသင်းမျိုးကိုရရှိတယ်တဲ့ဘယ်နှမျိုးရ6မျိုးကဲနောက်တစ်ခုကကြတော့အတန်ကောင်းကောင်းတွေကိုကြားရတယ်တဲ့ပြောကြည့်ပါအတန်ကောင်းကောင်းတွေကိုကြားရတို့သူတော်စင်များကိုကြားခြင်းတဲ့အတန်မျိုးပေါ့အဲ့ဒီအတန်မျိုးကိုလည်းပဲပြောခဲ့တဲ့ကုသိုလ်ကောင်းမှု10မျိုးကိုလှုပ်ထားတဲ့ပုဂ္ဂိုလ်ကအဲ့ဒီအတန်ကောင်းကောင်းတွေကိုလည်းကြားရတယ်တဲ့ပေါင်းရင်ဘယ်နှမျိုးဘယ်နှမျိုးရသွား9မျိုးရပြောကြည့်ပါဦးအသက်ကြီးတယ်အသင်းလာတယ်ချမ်းသာတယ်ခွန်အားကြီးတယ်အကြီးအကဲဖြစ်တယ်အသင်းကောင်းကောင်းတွေရတယ်အတန်ကောင်းကောင်းကြားရတယ်ခဲနောက်တစ်ခုကအနံ့ကောင်းကောင်းရတယ်တဲ့ဘာရတယ်အနံ့ကောင်းကောင်းရတယ်
ကိုယ်သဘောကျတဲ့အနံ့မျိုးကိုလည်းပဲဒါရရှိနိုင်တယ်တန်တရာမှာပြောခဲ့တဲ့ကုသိုလ်ကောင်းမှု10မျိုးမပါဘဲနဲ့တော့ဒါတွေရနိုင်ရလားမရနိုင်အဲအဲ့ဒါကြောင့်မို့ပေါင်းရင်10မျိုးရသွားဘယ်နှမျိုး10မျိုးရခင်နောက်တစ်ခုကကြတော့အရသာကောင်းကောင်းနေစားတော့ရတယ်တဲ့ပြောကြည့်ပါအရသာကောင်းကောင်းနေစားတော့ရစားတဲ့တော့တဲ့နေရာမှာလည်းပဲအရသာကောင်းကောင်းမွန်မွန်အရသာမျိုးတွေစားတော့ခွင့်ရတယ်တဲ့အဲ့ဒါပေါင်းရင်ဘယ်နှမျိုးရ5မျိုးရခင်နောက်တစ်ခုကကြတော့အတွေ့အထိနဲ့ပတ်သက်တော့ကောင်းမွန်တဲ့အတွေ့အထိတွေကိုရတယ်တဲ့ဗာတွေကိုရတယ်ကောင်းမွန်တဲ့အတွေ့အထိကိုရတယ်အဲ့ဒါပေါင်းရင်ဘယ်နှမျိုးเต็มမျိုးတဲ့အဲ့ဒီเต็มမျိုးရတာဖြစ်လို့တို့သူတော်စင်များတက်နိုင်နေများကုသိုလ်ကောင်းမှုလေးတွေကိုကြိုးစားပြီးလုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလုပ်တာနဲ့ပတ်သက်ပြီးတော့ဒီကုသိုလ်နဲ့ပတ်သက်ပြီးအဲ့ဒါအမေးအဖြေထိန်တော်ဆရာတော်ကြီးကနေပြီးတော့ပုစ္ဆာနေရပကတဏီကျမ်းကိုရေးပြီးတော့စိတ်ခိုင်းသူနဲ့ပြုလုပ်သူဟာကုသိုလ်ရတာချင်းတူမတူကိုဆရာတော်ကြီးကမေးခွန်းထုတ်ပြီးတော့အောက်မှာအဖြေလေးရေးပြထားတာဒါမျိုးလုပ်တယ်ဆိုရင်တဲ့တူညီပါတယ်ဆိုပြီးတော့အဖြေပေးထားတာရှိတယ်အဲ့ဒါကြောင့်တို့သူတော်စင်တို့လည်းဒီတရားနာကြပြီးတော့ကုသိုလ်ရဲ့သဘောတရားလေးတွေကိုမှတ်သားထားဖို့မလိုဘူးလားလို့တယ်အဲ့ဒါကြောင့်ဒီနေ့ညတို့သူတော်စင်တို့ဟာဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏိကုံချုပ်ရရင်တရားကောင်းစီပါပေးထားလေသိခိုင်းသူပြုတ်သူကုသိုလ်တူမတူတဲ့အဲ့ဒီတရားကောင်းစီရဲ့အောက်မှာဦးစင်ပြောခဲ့သမျှကိုဏိကုံချုပ်ရရင်လောကလူဖြစ်ပြီးတော့မတူညီတာခုနှစ်မျိုးပြောခဲ့တယ်မတူညီတာဘယ်နှမျိုးဘာတွေလဲပြောရင်အတ္တတူတာကြည်တာမတူကြဘူးယောဂများတာမများတာမတူကြဘူးရုပ်သင်းအင်္ဂါလှတာမလှတာမတူကြဘူးဘုံကံကြီးတာမကြီးတာမတူကြဘူးသင်းရဲတာချမ်းသာတာမတူကြဘူးအမျိုးမြတ်တာမမြတ်တာမတူကြဘူးဉာဏ်ပညာထက်တာမထက်တာမတူကြဘူးတဲ့မတူတာဘယ်နှမျိုးအဲဘယ်နှမျိုးလဲအဲခုနှစ်မျိုးအဲ့ဒီခုနှစ်မျိုးသောအရာတွေမတူကြဘူးဒီနေရာမှာအဲ့ဒီမတူညီမှုကိုခွဲပြတာတော့ကုသိုလ်နဲ့အကုသိုလ်ကခွဲပြလိုက်တာဘာနဲ့ပါကကုသိုလ်နဲ့အကုသိုလ်ကဒီနေရာမှာကုသိုလ်ပြုတဲ့နေရာမှာကိုယ်တိုင်ပြုသူရဲ့စိတ်ခိုင်းသူရဲ့တူသလားမတူဘူးလားဆိုတဲ့အမေးနဲ့ပတ်သက်ပြီးတော့ကုသိုလ်ပြုသူ၄ဦးရှိတယ်တဲ့ဘယ်နှဦးရှိတာလေးဦးရှိတာဗာရီလည်းပြောရင်ကိုယ်တိုင်ပြုတဲ့သူရဲ့စိတ်ခိုင်းတဲ့သူရဲ့ချီးမွမ်းစကားပြောတဲ့သူရဲ့စိတ်တူတဲ့သူရဲ့ဘယ်နှမျိုး၄မျိုးအဲ့ဒီ၄မျိုးသောပုဂ္ဂိုလ်တွေကအတူတူပဲတဲ့အဲ့ဒါနော်ကဲနောက်တစ်ခုကကုသိုလ်ကုသိုလ်ဆိုတာအင်္ဂါဘယ်နှချက်လဲ၃ချက်နဲ့ညီရင်ကုသိုလ်တဲ့အဲ့ဒါဗာရီလည်းပြောရင်အပြစ်မရှိခြင်းနောက်တစ်ခုကပညာရှိသူတော်ကောင်းတို့ချီးမွမ်းခြင်းနောက်တစ်ခုကကောင်းကျိုးပေးခြင်းနဲ့ဘယ်နှမျိုးလဲ၃မျိုးအဲ့ဒီ၃ချက်နဲ့ညီတဲ့လုပ်ငန်းကိုဘာလုပ်ငန်းကုသိုလ်လုပ်ငန်းအဲ့ဒီကုသိုလ်လုပ်ငန်းတွေကိုဘုရားဘာသာမှာဘယ်နှမျိုးပြထားလဲ၁၀မျိုးပြထားတယ်ပေကံစွန့်ကြဲခြင်းတီလာသောက်တည်ခြင်းတရားအားထုတ်ခြင်းကြီးသူတို့ကိုယုံကြည်လေးစားခြင်းဝိရဝိသလုပ်ခြင်းနောက်အမြတ်တမ်းပေးဝေခြင်းတာရုခေါ်ခြင်းအဲနောက်တရားနာကြခြင်းတရားဟောကြားခြင်းအမြင်ယူဖြောင့်မတ်ခြင်းဆိုပေါင်းတော့ဘယ်နှမျိုးအဲ့ဒီ10မျိုးသောကုသိုလ်တွေကိုလုပ်ရင်အကျိုးဘယ်နှမျိုးရနိုင်10မျိုးရနိုင်တယ်တဲ့ဘာတွေလဲပြောရင်အသက်ကြီးခြင်းအစင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းအဲနောက်တစ်ခုကဘာလဲလဲအဲအကြီးအကဲဖြစ်ခြင်းကောင်းမွန်တဲ့အသင်းကိုရရှိခြင်းကောင်းမွန်တဲ့အတန်ကိုရရှိခြင်းကောင်းမွန်တဲ့အနံ့ကိုရရှိခြင်းကောင်းမွန်တဲ့အရသာကိုရရှိခြင်းနောက်ဆုံးကကောင်းမွန်တဲ့အတွေ့အထိကိုရရှိခြင်းဆိုပြီးတော့ဘယ်နှမျိုး10မျိုးသောအကျိုးတွေကိုရတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်တို့ကုသိုလ်လုပ်ငန်းလေးတွေကိုကြိုးစားလုပ်ကံ့ကြဖို့မလိုဘူးလားလို့တယ်အဲဒါကြောင့်ကြွားရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေသုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတစ်ဆင့်နဲ့တစ်ဆင့်မြင်ရလေအောင်ကိုယ့်ဘဝကိုမြင်ညောင်းဖြစ်တဲ့ကုသိုလ်တရားတွေကိုတက်သွန်းသမျှပြုလုပ်ဆောင်ရွက်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတ္တိသီလကိုတမာရီကို
ညညာတော်တို့နှင့်ပြည့်စုံတော်မူသောဆရာတော်အရှင်သူမြတ်ဗျာ။ဒီနေ့ညကျင်းပပြုတော်သောဓမ္မသခင်ဌာနတွင်ဓမ္မနာနာကုသိုလ်ဆင်မိသားသူများနှင့်တရားထိတ်ခင်တော်စဉ်ပေါင်းလုံးမှလူဝဲဝဲတို့သူတို့အားတက်တက်လွမ်းမြည်ဖြစ်ပါ၏။သူတန်းဝင်ပြုတော်မူပါယံဘုရားတိရောရိုသေးစွာခြေတော်ဥက္ကိုင်ပျောက်သားအပ်ပါသည်ဆရာတော်အရှင်သူမြတ်ဗျာ။ကုသိုလ်စကားလူရအပြင်နဝကမဝတ္တုငင်များအားဆရာတော်ဤကိုသာဓမ္မရဝေယဝိသဘွဲမှာလက်ခံဆောင်ရွက်ပေးပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမ ्या ပထမဦးစွာဓမ္မရနာကုသိုလ်ရှင်မိသားစုများဖြစ်ကြသောဥသောသူတော်သက်သက်မှာသမီးမဟန်ရွှေဤလင်းလဲသောမိသားစုမှာနဝကမ္မတွင်ပင်၅သိန်းကျအားဆရာတော်ဤကပိယကာရကထာလူတန်းပြနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမ ्या ဣဒံမေဘုံညံနိဗ္ဗာနတ္တသစ္စယောဟောတုဤကောမှုသည်ဒုက္ခခတ်သိချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ဤရရာရကြောင်းအာကောင်သောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖရာသာဓုသာဓုသာဓုဆက်လက်ပြီးဥသိင်ဝင်တော်မြင့်မြင့်မိသားစုမှာနဝကမလူဝင်၅သိန်းကျပ်အားဆရာတော်ဤကပိယကာရကထံလူလဲပေးနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမညာဣဒံမေဘုံညာနိဗ္ဗာနတ္တသစ္စယောဟောတုသာဓုသာဓုသာဓုသရတိဘူဝင်သူသောသောခင်စိုးဤမိသားစုမှာနဝကမ္မလောကတောင်းကြအရတော်ဤကပိယကာရကထံလူတန်းပြနိုင်မယံလေးသောစွာဖြင့်ဖိတ်ကြားအပ်ပါれခမညာလူတန်းမှုတွင်ဝမ်းပြောင်းမှုမောတာရုခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓုဆက်လက်ဦးသံသိဒေါ်လက်လက်ဝင်းမိသားစုမှာနဝကမ္မလွန်ွေ3000ကျပ်ဟာဆရာတော်ဤကပိယကာရကထံလူတန်းပြနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမညာသာဓုသာဓုသာဓုတရီဘူတောင်းတင်အောင်တော်ကုန်ပွဲယုံမိသားစုမှာနဝကံလာလူတော်ငွေ15000ကျပ်အားဆရာတော်ဤကပိယကာရကထံလူလမ်းပြနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမညာအာဓုသာဓုသာဓုတရီကိုတန်းစုအောင်မသုစုမှာမိသားစုမှာနဝကမ္မတော်ငွေတောင်းကြအားဆရာတော်ဤကပိယကာရကထံလူလဲပြနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမညာသာဓုသာဓုသာဓုသလေကိုမင်းသူမတ်ချိုချိုဆန်းမိသားစုမှာနဝကမ္မလွန်ဝင်တောင်းကြအားဆရာတော်ဤကပိယကာရကထံလူလဲပြနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါれခမညာသာဓုသာဓုသာဓုသလေဦးရေကျူတော်တင်တင်မြင့်မိသားစုမှာနဝကမ္မလောကေ3000ကျပ်အားဆရာတော်ဤကပိယကာရကထံလူလမ်းပြနိုင်မှာယံလေးစားစွာပန်ကြားအပ်ပါれခမညာသာဓုသာဓုသာဓုသလေဦးတောင်းညော့တော်ခင်ထွေမိသားစုမှာနဝကမ္မလောကေ1000ကျပ်အားလူလမ်းပြနိုင်မှာယံလေးစားစွာဖြင့်ပန်ကြားအပ်ပါれခမညာလူတန်းမှုတွေဝမ်းမြောက်အမှုမောသာဓုခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုတလေးဦးတန့်စင်ထော
သောစုသဲပြူမိသားစုမှာနဝကမ္မလုံးဝတောင်းချက်အာလုံးနဲ့မိနိုင်မှာရန်လေးစားစွာပြန်ပန်ကြအပ်ပါတယ်ခင်ဗျာလူတန်းမှုတွေဝမ်းမြောက်မှုမော်တာရုခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးပြည်ပချမ်းသာရဓမ္မကူးဆရာမများအဖွဲ့မှနဝကမ္မလုံးဝတောင်းချက်အားကျောက်လူတန်းမိနိုင်မှာရန်လေးစားစွာပြန်ပန်ကြအပ်ပါတယ်ခင်ဗျာသာဓုขอสู่รอมูจ้ะวะครับสาธุสาธุสาธุตะเลยผู้จินสวยอูดอมูมูสูมีตาดูมาเสียจินทินอาเดี๋ยวรอจิตเนี่ยดันสักกะเนี่ยไม่ไหนมายังลีซาสวาเพียงเพียงจ้าอัดบาเลยครับလူတန်းမှုတွေဝမ်းမြောက်မှုမောတာရုခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုဆက်လက်ယနေ့ညတရားတော်နာကြွားတော်မူလာကြကုန်သောတရားရှိခင်သမမိတ်ပြည်သူတော်စင်ပေါင်းတို့မှသူပေါင်းလွန်အပ်သည့်များကောင်းမှုဝိထုငွေ13,500ကျပ်တရားရှိခင်သူတော်စင်များတို့ဤကိုသောကိုကျော်စီရာမြင့်မှလူရပြပါရန်လေးစားစွာပြန်ပန်ကြအပ်ပါရခင်ဗျာတော်သာရုခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုတရားတော်နာကျွမ်းတော်မူလာကြကုန်သောတရားရှိခင်ဓမ္မမိတ်ဆွေတို့တော်စင်ပေါင်းတို့ခင်ဗျာဒီနေ့ညကျင်းပပြုတော်ဓမ္မစင်ခန္ဓာတွင်ဓမ္မတော်နာကုသိုလ်ရှင်မိသားစုများနှင့်တရားရှိခင်တော်စင်ပေါင်းတို့၏သူပေါင်းတို့အပ်သည့်ဝိတုမေစုစုပေါင်းမှာ12,500ကျပ်အားပြုရနိုင်ပါတယ်ခင်ဗျာ၎င်းလူတန်းမှုတွေဝမ်းမြောက်အမှုမောတာရုခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုသီလတော်မြတ်ကိုကျင့်သုံးခံယူသောက်တည်ကြပါကုန်၏အရှင်မြတ်ဗျာထိုမတပါမွေးနေ့မင်္ဂလာ၌အာလုံးသောတရားချစ်ခင်သူတော်စင်အပေါင်းတို့အားတရားအလူပေးလူကြပါကုန်၏အရှင်မြတ်ဗျာထိုမတပါတပည့်တော်တို့စွမ်းအားရှိသလောက်လူတန်းမှုကိုလည်းပြုလုပ်ကြပါကုန်၏အရှင်မြတ်ဗျာဤသို့ပြုရမြတ်ပုံညကြောင့်ချမ်းမြေ၏ကြည်ဘေးမဲ့မြည်သည်ရွှေပြည်ထုတ်ချောင်းခြင်းလဲရလဲဒုက္ခပေဒံယမန်အပေါင်းမကောင်းဟုသည်မတွေးရပဲသဗ္ဗဧစ္စာယနေ့ယခုပြူပြူသည်မြတ်ပါကကိုမိဘဆရာမြို့တဟာနှင့်ကိုမာစောင့်ကြက်ကိုစဖြစ်ဖြစ်သည်မြတ်ဝေနေရတို့ရကြပါခေါ်စေတော်အလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာအာလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုယေဤကဲ့သို့ဓမ္မသဘင်ဆင်ရင်ကျင်းပ၍တရားအလူပေးလူရတဲ့ကုသကံစေရနာတို့ကြောင့်ဓမ္မဒါနာကုသိုလ်ရှင်မိသားစုဖြစ်ကြတဲ့နှစ်ဖက်မိဘများအမှုထားပြီးတော့ကိုဇော်ထူးမတ္တတမသတ္တနည်းပြည့်မွေးနေ့ရှင်ဖြစ်တဲ့သမီးမဟာရွှေရည်လင်းလဲ့သောမိသားစုနှင့်တကဝတရားဘွဲသို့ကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မ
မိမိတို့ဘဝလံခရီးကြောက်လန့်တဲ့နေရာမှာကိုယ်သိမ့်နှဖျားကျန်းကျန်းမာမာချမ်းချမ်းသာသာအန္တရာယ်ကင်းကင်းအောင်အောင်မြင်မြင်နဲ့ကြောက်လန့်နိုင်ကြကုန်ပြီ၍မိမိရဲ့အကျိုးသူတစ်ပါးရဲ့အကျိုးအမျိုးဘာသာသာသနာအတွက်ဆောင်ရွက်နိုင်ကြတဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ Yeah, I'm here. I'm here.